နိုင်မဲစတိုကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇလံလေးကတော့စာရေးသူဒေဝတာရေးသားထားတဲ့ခေါင်းပြက်သည်ရဲဆိုတဲ့ဇလံလေးကိုနားဆင်ရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ရဲ့ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာ။မြဝတီမြို့မှာတော့မြဝတီမဲဆောက်ချစ်ရည်ရည်တတာရှိသလိုနေဆက်ကုံသွေးရေစကန်လေးဖြစ်တာကြောင့်ရှုတ်ထွေးစီကားပြီးထိုင်းနိုင်ငံကိုဝင်ထွက်ရာတကားပေါက်လေးဖြစ်ပြီးစရိုက်ပေါင်းစုံလူတွေဟာတွာလာစီကားလို့နေပါတယ်ပြဒနာပေါင်းစုံလည်းဖြစ်ပေါ်ပြီးရေစကန်စစ်တဲ့အပြင်တော့လူဝင်မှုကြီးကြပ်ရေးအဖွဲ့ရုံးနေပါရှိပြီးတော့အစိုးရရုံးဆိုင်ရာမြို့တော်လည်းဖြစ်ပြီးကုံတွေပွေးစားအလုသမားပွေးစားတွေသာမကလူပွေးစားတွေပါခြေချင်းလိမ်အောင်လှုပ်ရှားလို့နေပါတယ်တရားဝင်ရောတရားမဝင်မှရှုပ်ရှက်ခက်နေပြီးတော့မြောက်ရီရဲ့အဓိကပင်မှရေစကန်ကအနှဲငယ်တိတ်ဆိတ်ရှင်းလင်းနေတဲ့နေရာမှာရှိပါတယ်အဲ့ဒီရေစကန်ရဲ့တည်တံ့ရုံငန်းတစ်ခဲမှာသူရဲ့အုပ်ကြော်စိုးကအမှုရဲပိုင်တစ်ခုကိုဖတ်ရှုရင်းနဲ့စိတ်တည်ရှုပ်ထွေးလျက်ရှိနေပါတယ်သူရှိမှာတော့ငွေရွှချုံမော့တဲ့မိန်းကလေးတစ်ယောက်ဟာခေါင်းငိုက်စိတ်ကြလို့ထိုင်းနေပြီးဖိုင်ကိုပိတ်ပြီးတော့နှီးသီးပါတဲ့ဘောပင်ကိုဖွင့်လိုက်ပိတ်လိုက်လှုပ်နေပါတယ်ခမောက်ဒီမူးနဲ့ပတ်သက်ပြီးတော့အသက်ရှင်ကျန်ခဲ့တဲ့တယောက်သေးသောလူအနေနဲ့ကျွန်တော်ခေါ်စစ်တာပါခမားကိုထိုင်ကြည့်နေရတာကျွန်တော်အချင်းတွေအတော်လေးကိုကုန်းနေပြီဗျာအတော်တော့ထူးဆန်းနေဗျာခမားတယောက်တည်းကြံနေတယ်ဆိုတာကဲဒီတော့အားလုံးကိုအမှန်တိုင်းပြပါဘာတွေဖြစ်ခဲ့လဲဆိုတာမိန်းကလေးရဲ့အာယုံနှင်းမှာတော့အော်ဟင်မြူးတူးနေတဲ့တငယ်ချင်းတစုကိုပြေးမြေလိုက်ပြီးခုံမာထိုင်နေတာဘလောက်ကြာသွားတယ်မသိစပယ်ပေါ်မှာရှိတဲ့ခွက်သေးကရေခဲတုံးလေးအကြီးပျော်လို့သွားပါတယ်ကျွန်တော်မေးတာပဲဖြစ်ပါမလို့အပ်တာမပြောပါနဲ့နာမည်ကမာယာနော်မြောက်ရီကိုဘာလာလောက်တာလဲဟိုဘက်ကမ်းမှာအလုတ်သွားလို့မလို့ပါအားလုံးဘယ်နှယောက်ပါလဲပြောရင်းနဲ့အတန်ကတင်ဝင်သွားပြီးမျက်ရည်တွေဝေဝဲလို့ကြော်ဆူကတန်ရမျက်လုံးနဲ့ကြည့်နေပါလေကျမတို့မြောက်ရီကိုပြီးခဲ့တဲ့နှစ်ပတ်စနေနေ့မနက်9နာရီလောက်မှရောက်လာခဲ့ကြတာပါအဲ့ဒီမှာမာယာတို့အုပ်စုဟာသူတို့မရောက်ဘူးတဲ့ဒေတာအစိမ့်ကိုခြေချမိတာနဲ့ဝန္နာအာယာအော်လိုက်ပါလေဟာရောက်ပြီကွာမြောက်ပြီကိုရောက်ပြီဟေတငယ်ချင်းတွေကိုကြည့်ပြီးမာယာပြုံးလိုက်မိပြီသူတို့ရဲ့6ယောက်အုပ်စုမှာရဲပိုင်နဲ့မာယာ2ယောက်တို့ဖျား3စုမျိုးကဖြစ်ပြီးတော့အောင်းအောင်ကြော်ကြီးတောကနဲ့မိုးဝီတို့ကတထုံဘက်ကပါမော်လမြိုင်တက္ကသိုလ်မှာတွေ့ဆုံခင်မင်ခဲ့ပြီးကြောင်းပြီးတာနဲ့တဖက်ကမ်းမှာအလုပ်လုပ်ဖို့ထွက်လာခဲ့တာပါတဖက်နိုင်ငံကြောင်းပိုးသီးတဲ့ဖျား3စုရွာကန်မိုးဝီနဲ့မာယာတို့ရဲ့အဆွက်အသွင်နဲ့စွန့်စားဖို့ရောက်လာခဲ့တာပါကဲမိုးဝီတို့တွေဘာလုပ်ကြမလဲကျော်ဘူးအိတ်တွေကအနှွေးတွေကိုထုတ်ရင်းနဲ့မေးလိုက်ပါတယ်သူကပုံတဲခုခံမှာတဲရမဲကွာမနဲ့ပြန်တို့ကိုလာခေါ်လိုက်မယ်ဘာတို့လဲကွာလူကုန်ကူးတဲ့ခိုင်းသားတွေလားမဟုတ်ဘူးဟေးယောက်ျားပြည့်တစားကုမ္ပဏီကြီးကွာအချောက်တွေအချောက်တွေအမလေးကွာကဲဘာမှပုံမနေကြနဲ့ပန်ချိုင်းစည်းကမ်းမှာသူနာပြုတ်လုတ်နေတယ်ငါ့တော်ကိုယ်တိုင်လားခေါ်မှာမဲတော်စည်းကမှာတညာထက်နေပြီးတာနဲ့အလူသမားမှတ်ပုံနေကိစ္စလုတ်ရမယ်ပြီးရင်တော့အလုတ်ရပြီတေးကြပါရင်တော့ဩမပိုင်ရင်လုံးဝရောင်းမစားပါဘူးကွာအေးပါအေးပါနင်တို့မျက်နှာတရွာထင်ပြီးတော့လိုက်လာတာနော်မျက်နှာလွဲခဲပြတော့မလုတ်ကြနဲ့အဲ့ဒီလိုနဲ့ကြောဘိုးအိတ်ကိုကိုစီလွယ်ပြီးသူတို့ချောက်ရောက်ကားကြီးစီကိုကြော်ခိုင်လိုက်ပါတယ်ဒုက္ခဘုံတဲခိုခန်းကိုတိတ်မစုံစမ်းရပဲအလွယ်တကူတွေ့လိုက်ပါလေဝိတာကသူတို့ကိုဥဆောင်ပြီးတော့ကင်ပြီးတော့အပေါ်ဆုံးထက်လှေကားကနေတက်သွားခဲ့ပါလေညီလေးမင်းတို့တေကူကန်ကဓာတ်လေကားရှိရတာနဲ့ငါတို့ဘာလို့လှေကားတက်ခိုင်းတာလဲကွာအော်ဓာတ်လေကားပြက်နေလို့ပါကိုဟိုဘက်ကန်ကပြင်နေတဲ့သူကိုလှမ်းခေါ်လာတယ်မလာသေးလို့ပါအေးဒါဆိုလေပြီးရောကွာမိုးဝေဟာအခန်းခုံနံပါတ်ခန်းကိုတော့ဖင့်ပြီးတော့အခန်းထဲဝင်သွားခဲ့ပြီးမိမဖွေးရသေးတာကြောင့်မှောင်မင်းတိတ်ဆိတ်လို့နေတာကြောင့်စိတ်ထဲမှာလည်းတမျိုးကြီးဖြစ်သွားပါတယ်။လိုက်ဖို့တဲ့ဝန်ထမ်းလေးကအခန်းထဲကိုမြစ်တောင်မခက်ကြည့်ရင်နောက်ဆုံးနောက်ဆုံးနဲ့ထွက်သွားပြီးနံပါတ်10အခန်းကအလုတ်ပြီးလို့ထွက်လာတဲ့တန်ရှင်းရေးဝန်ထမ်းလေးနဲ့တိုက်မိသွားပါတယ်။အမလေးပြ။ဟာဟိကောင်တောင်းလေ။ဘာဖြစ်တာလဲကွာ။နောက်ပြန်လမ်းလျှောက်ပြီးတော့မင်းရပဲလမ်းရနေလို့။အော်မြင်ဝေတော်သေးတာပေါ့ကွာ။ငါဖြစ်လေ။ဟိုမှာမလို့အသက်တော်ထွက်တော်မဲကွာအေးအဲ့ဒီကြောင်းနေမပြောစမ်းနဲ့အေးပြောလို့လည်းမဖြစ်ဘူးကွာအဲ့ဒီခံကိုလူရောက်နေပြီဟေးတကယ်အေးကွာ
Chao yao dong, ten ya bhe de. Ha gwa, mani jha le. Palu ari khen go pilai da le gwa. Chetan na biro, teto ma bhe gwa. Oh, te cha khen ni ga, buke ni bhe ni ro, akhen lo ma shi wuli gwa. Biro truwa luwa miya le, di miwa le mhobu. Ten ya bhe suro, pa ma ma phi lao pao gwa. Akhen ne ma, atho dwe go di di cha lo, turu miyan na riha, miyo le jen ko zi ne, lan san lo ne waari. Dori miyari miyore shabiro leja me gwa. Aao te nuelare aso go mowi ne maya ga piyainu gawiyan laite kamaro. Palo le gwa. Shilure le gwa, shilure. Lure iya le, taongye miye go katong lo maya bu gwa. Chaupaya miye ima lena. Pale gwa mowi ya le, lulu piyo hiyan wewa mne ne. Dilo gwa. Dori ma pasan teima bau. Piyo ti ma amyazu ga, pangwi be tona gwa. Toda ha, si sa la ghe ra chao, si ghe tira re ga si tam blu gu. Si ghe tira re ga si tam lingo to yu bi, tzai gu ro mchi mi bi, plastic lo gu kwa lo mo cha lai ba re. Tao ne je ne, plingo ji lai bi, plingo ma sabi ni bi ni ra ba. Ta ne, pasa te gu ya la bi, a gao ne gu lene san ji lai do, sabi ni tui lai ba la ba re. Ni ba de te gu gang wa, si tam mu a sabi nao pao ni bi, ji tam. Toda lembi lai de sabin nigo, lembi ji ma lo, sozo ga let him ma kainha gede, si dan mu pi nebi, sabin ji rui mshiro wo. Ha, toda, mi tiyo rini pari pi nida le gwa. Akane ma luri nida. Tetui le tui dide, si dan mu nele pao dide. Eh? Eh, oh eh, ma chong nanon pi dolu ba gwa, tamo ma le. Ke, minu bien peye jame. Nga si ma peru pa le gwa. Ma ya tiyo ga ro, kaza wai ma wima ba we, Taye sa zengo pani biro, xiao jali tataiha, peka za yin nyekou miro, sunyan palo jaini wari. Tito mawe, nyidan jine, nayangu kouchite tani jara jau, peche dwego ganyine, turu along jangwa jawari. Suzu wawa ananzo dakuga, nakao nego dowen labi. Paana le sura tayo kwe biro, atashu jimi wari. Ha, nalaita gwa paana ingle gwa. Igwa. Tikan tanshin yi di chama lo tao wune dure. Chepo wune pima wo gwa. Ke, sha cha zan. Ali lo ne, apo wune ye simye go sha pi me, pe ma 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 dwe bao. Chwa di le ma dwe, pa di le ma dwe ne. Mho ma lwe yo gwa, pe wune sa gere, he gao. Min, mo wino. Do sa ma gwa, he gao. Ga ali lo ma yo bap hu gwa. Ti lo ne, akane ne go sha bi, anna kan shin a ni, teni ya ma toa su mi bi, Tepi-pi moji lai di kamaro. Minajay taniya asyao li dong gwe. Li tue pao mu tansaka ne peitara duya baare. Turuga apo zong te pita jao. Kao mu da si bi. Kao mu ne minajay jamaro. Liya ne si bong siya baare. Hiyo. Tansaka pao ka aku tajan ni ra. Awisa mu la. Geya. Saka miyam ni ne. Shame su le luk. Chinyare gwa. Apo teji me. Choji ya piyo piyo su du ne. Sati di longu sui la bi. Litrapao saka go pyo po dwe le lan lai baare. Joey, eri saka ma pyo khen, ten lan jane awe sa go so lai gwa, miyasi nang lo. Choji ha, awe sa go le ne ti yo ma bo. Awe sa go le ne ti yo ma we, chitao go tiyao yo ga, la bi kain lai dilo khan za ya bi, han jay pya lo, kong mo gang ni pyo cha ma lo pya doa baare. Amma li bia, hiyo, pa le gwa. Muwe go ji lai do, tu ne lan wini ra jang, Say melon dulu, kucing aku cilek biru. Minum wina ronga, tiwi sa tu di la. Aku mesti buka, wina ronga terima kami jalan pale me. Ya, aku dikane wina ronga, tiba ma bama masih buat ini no. Jauh dia, awi sa lego sepiu lai biru, lulu aku gu piu mudah me, aku si biru jala bare. Eh, belu ilia, aku sepiu ni la tiya ni bah si rom me. Makau ni juga, kena zaman lo, zaman bawa apa orang ni pido apa ni? Gua, di mana je dia pedu apa ni? Di wisa terang la ni gua. Ini sa gua, punya solo mudah mudah pilih me. Di cakap wisa sejuk pilih orang sepi pilih, sepi cerita la me gua. Ha yo, dah tu ni suri dah mula. Siapa yang apa lagi do, mui ka suji bi, dia bi dia suji do. Tiyao miyawengo tiyao payyene, atuiri tu dhabi, shudiye thayyamiwaari. Choji ha,
และอันที่จะเชิงโง่เช่ามาสวยเท่านี้เลยไปซะจีกงน้าบีเจ้าเมียนบอกมาหรอมีอาบยาล่าเลยไปซะกูจีเองมีแต่เจ้าบอกกูพี่หนูจีเลยไม่ไหวฮะแต่แค่เล่าว่าอามาอุจจาจีสูรุตัวบีสิเทม่าลูลูเล่นนี่เลยจ้ากามีกาเปียดว่าหน้าเจ้าปูบีอ๋อเลยสุดว่ายาวเลยฮะนี่เจ้ากูงาบาลูกันยามาเลยฮะเฮียวเจ้าจีตัวจ้าเชื่อไหมอ๋อมีหนูน้องนี่ล่ะ มาไกลมาหูกว่าไม่ยากเลยเก๋ๆๆมาอย่าอาชีพเดียวเลยอามองนี่มาลานุ่มนี่จ้าล่ะที่เดียวมาไหมมีกิโลเพื่อนนั่นเองอ้าวอ้าวชีเดนโปลาบิโร่ฮ่าฮ่าเมนูอารมณ์อะไรกว่าเตลี่เจ้าบ้านหากว่าที่มางามีกิโลไปเลยจ้าบ้ากว่าเมนูซาจิโนบ้าอีเมนูซาอะไรจิโนเนาะอารมณ์เล่นมีอยู่เตยตัวเล่นมีกว่าเก็บบ้ากว่าเชิงกงเนี่ยดูเลยสบิโร่สวยอ่ะเจ้าจี ไม่แม่ลูกทาร์เลยดอกงามีเอ็พเจจีทาร์บีเม่อะไรโลเน่โตด้าเชียบายอ้าวฮะโซเลซ่าเพื่อไว้เนียเปียโนวีมูวี่ก็เป็นแม่ลูกลามดีมาบาร์โรเวเน่คริโมเปเล่เลจ่าเอ็ดวาร์ราจ่าวมายากาเล่เอเวอร์ติสันยูบีเชียชูคันเน่เวนัวเขวารีโจจีก็ตันสกาซากูพิวไลบีกลิดวีโกพิวกาบากูปีก้าไทงงมามาปีเดนไลบีโจจีเย่ชิราลุยฮะมามีมาแกเน่อปาวเทโกทูเทจิมีบาย ที่รู้มาไหมแค่แล้วแล้วมาวันนี้ก็ยิ่งอยู่แต่เด็กก็จะยาวไปโจจีก็อายุสั้นจีเลยเด็กเข้ามาแล้วมาวันนี้จะนี่ทุเรียนกวยสิกันนี่ไอ้ยี่แม่ที่กูทุเรียนแล้วมีมีรอจะตีตัวเขวารีสเปนสุพรรณเนี่ยไม่มาเดียวตุสิโก้รีบไปเอาทุเรียนไปจะพี่พี่เนี่ยเต้กวยสวามีอะไรไปเจ้าสิจังจะกูลงจอดตีตัวไปเล่าชาลุเลยไม่เอาลุเลยไม่เอาพี่เนี่ยไปรอเนี่ยลงพิวกา แต่ดีเลยลูกจีนี่ไม่ไหวขณะจะมาอดีเวลาไปแต่มาเท่าไหร่หนอไปเจ้าลูกเล่นๆอาการนี่ก็เปลี่ยนไปหลายเกว่าเลยฮ่าเหี้ยพอพี่ด่าเลยกว่าไม่ยากเลยตีตีตีเยอะกว่าตอนนั้นตัวยาวเลยอาการนี่ก็เปลี่ยนไปตัวพี่ด้วยลีก็อาจจะเอากูเสียมีจ้าไปมูวี่ก็รอเอียบออกมาเข้าดังเข้าหนีไปมายากันรอชีพันแต่เนี่ยเป็นอ่ะพี่เบียร์ดีกว่าลงว่ามาดี เขาอาชีโก้ป่วยในช่องตัวเลยบีชีชูแค่ไหนมาเบอเวซ่าเลนี่ละวะทั้งหลายก็เรียนมาไม่ยากจีเอ็นนี่เลยมูวี่ก็เลยบีประตูมาไม่ใช่รัววะเอร่าจังป่วยนี่เลยแค่ไหนก็กูไปบีแค่ไหนก็เปลี่ยนเวลาเลยเข้ามาโลมีนี่เจ็บเอาเตะเอามามาอย่างก็ลงเช่นเดียวลาวารีเสียงมันลงส่วนนี้เอาโปรโกมอจีโรมีนี่เจ็บเอาเทมามีมองนี่บีโรปัสสาวะมามามีเม แต่สกาวาโกชูมีไล่เดียเข้ามาแค่นี้ก็ฟงมีลาบิโรกาวาลิโกชาเล่ทมาโรปะโคมโกตุยเดซจ้าลาวาลีฮัลโหลมาอย่านี่บาลูนี่อะไรเอาเจ้ากูมีเส้นอะไรอ่ะมีไหมฮัลโหลฟงไล่เงาเปียดเอาตัวไปแต่ดีดีมีแต่เงาเรื่อยโลพามามาจ้ารอวะปะโคมโกจ้าลาเร่สู้สู้เดอที่ดีที่คู่กูตัวมาจิมีไล่โดปะโคมโกมาพามามาชีวะ ที่รู้มาในยังกูเลตเต้เนี่ยชินี่เดตันจ้าอย่าไปทั้งงูจุดเดตันรุ่นเนี่ยดูแค่เนี่ยมาชีเดทั้งงูอาลงนี่ยาช่วยตัววันเลยมายาจะเดินท่าลาบีทวีบูด้วยเชี่ยนไล่บีมาเอ็นี่เดมูวี่กูตรียาตัววันเลยเฮ้มูวี่ท่าบ่าวมูวี่น้ากูตัวบีเล่นนู่นไล่ดอเอเจมูดูเน่ท่าลาบีแล้วก็เลยไปเสกูโอเย่เน่แต่ว่าตันนี่วันเลยมูวี่กินหัวกระทะ เขาเอาโก้แต่ส่วนเนี่ยมองเนี่ยไม่มาเดียวเย่สมิงชีรีวินดาบิโอมูวี่ยังลงโก้เล่นเนี่ยปุ่ยเนี่ยมีนี่เจ้าป้าเอาโก้เจ้าตัวบีป้าเอาโก้มอจีไล่ดอมายาฮะกรีนน่าก็เชิงเงาตัวบีก็เอาเนี่ยเอียกินโก้ส่วนเล่นชาวฮีจีวายมายาการอ่ะกรีนน่าก็เชิงเงาตัวบีเขาเนี่ยเอียกินโก้ส่วนเล่นชาจีโร่ป้ามามาด้วยบ่มูวี่ที่แค่นี้งั้นเราอเมียนทวดใจอ่ะ มูวี่ฮะเจ้าอยู่จีโร่อปอโก้มอจีนี่ราจังตัวมาเลยได้จีมีบีอปอเทก้าเล่นเป็นยังทัวร์ลาบีโร่ไม่มาเดียวเย่เขาจะลงทัวร์ลาบารีเอรีน่าพี่อาเนนี่เดมีนากาอากูงูจีเชนเอตะโกลงอปอเทก้าตัวทัวร์ลาบีโร่ไม่รู้อารมณ์ตัวไหนมั้งล่ะเจ้ากูเห็นยังเอแกนี่มาอารมณ์ตีสิเนบีโจจีเอมีกูพี่อันพี่บุตรเอมีอยู่นี่เหวี่ยพี่อันนี่เดทลีก้าโชติเอเปล่าบี
အထဲမှာတော့လူမပပါဘူးဒီတုန်းမှာပဲလှေကားကပြေးစင်းလာတဲ့မာယာနဲ့မိုးဝေကိုကြည့်ပြီးတော့သူတို့အားလုံးအံ့ဩပြီးထရက်လိုက်ပါတယ်ပြေးလာတဲ့သူတို့နှစ်ယောက်ကိုကြည့်ပြီးတငယ်ချင်းတွေဟာအလန့်တကြားနောက်ဆုတ်တော့တာကြောင့်မာယာနဲ့မိုးဝေလည်းလှေကားချင်းချင်းမှာရက်လိုက်ပါတယ်မာယာတယောက်ညီတော်တန်ကြီးကြားလာကြောင့်နောက်ကိုကြည့်လိုက်တော့နောက်ဖက်လှေကားပေါ်မှာသူမတို့ကိုငုံမိုးကြည့်နေတဲ့မိန်းမတယောက်ဦးကောင်းမှာပြုတ်ကြပြီးမာယာဘေးကလိမ့်သွားပြီးတော့တောတချီတော်နာရောက်သွားပါတယ်တောတဟာကြောက်လန့်တကြားနဲ့ရှေ့ဆုံးကထွက်ပြေးသွားပြီးတောတဘာကောမှမမြင်တော့ပါဘူးဒီနေရာနဲ့ဝေးဖို့ပြေးရမှာဖြစ်ပြီးနောက်ကပြေးလိုက်လာတဲ့သူတို့ရဲ့ခိုးတန်ကိုတော့မကြားတော့ပဲစုပြေးနေပါတယ်အဲ့ဒီအဖြစ်ဟာတောတအတွက်ကံစုံမုံမောင်ဖြစ်စဉ်ကိုတွန်းပို့လိုက်ခြင်းဖြစ်ပြီးတော့ဒီလိုဖြစ်လာလိမ့်မယ်လို့ဘသူမှလည်းမျှော်လင့်မထားပါဘူးတောတတယောက်အကြောက်လွန်ပြေးနေတော့မှသူရဲ့လမ်းကြောင်းတိုင်းအရှင်တင်မောင်းလာတဲ့ကားတစီကဝင်တိုက်လိုက်ပြီးမြောက်တက်လို့သွားပြီးတော့အရှင်နဲ့လမ်းပေါ်မှာပြုတ်ကျသွားပါတယ်ကျွန်တော်ထင်တော့ဒါဟာမတော်တဆရင်းနှိုင်းမှုတစ်ခုပဲလေဗျာမဟုတ်ဘူးလားခမားရောဘလို့မြင်လဲဒူရဲအိုကြိုဆိုးရဲ့အမေကိုမဖြေသေးဘဲနဲ့အေးအခွက်ကိုခုံမော်ကနေမာယာလှမ်းယူလိုက်ပါတယ်လက်တွေတုံနေတာကြောင့်ကျမ်းမြင့်မော်ပြုတ်ကျသွားပါတယ်ဟေးခမားဘာကိုကြောက်နေတာလဲတဲကိုခင်ကတည်ရဲမတောတာဒန်ယာဟာပြင်းလာတာကြောင့်ဆေးရုံရဲ့အရေးပေါ်ကုသဆောင်ကိုပို့လိုက်ရပြီးတောတာရဲ့အသက်ကိုဆရာဝန်တွေလွှတ်ယူနေကြတဲ့အချိန်တငယ်ချင်းတစုဆေးရုံပြင်မှာလူနာဆောင်ခုံထဲမှာစိတ်ပူစွာထိုင်ဆောင်နေပြီးအထုပ်ပိုးတွေနဲ့ဆေးရုံကိုခရီးထွက်လာတဲ့အတိုင်းမှာတို့တွေယူရီးယားကိုဆက်သွားလို့မဖြစ်တော့ဘူးတင်နေပေါင်းကွာအဲ့ဒါအရေးမကြီးအဲ့ဒါအရေးမကြီးသေးဘူးတောတာရဲ့အိမ်ကိုအကြောင်းကြားပြီးပြီလားဒီကွာဖုန်းကတော့ကင်မဲ့လို့မရှိဘူးကွာကျော်ကြီးနေ့တကူလုံးလဲပေးချက်နေရပဲတွားပြီးရေးဆေးလိုက်ပါလားကျော်ကြီးတယောက်ဆေးရုံရေအိမ်နဲ့ဝင်လာခဲ့ပြီးထိုင်းနဲ့ကတဲ့ဒေသဖြစ်တာကြောင့်ရေအိမ်တန့်ရှင်းမှုကပြည်တွင်းမှလို့မဆိုပဲဘိုးတိုင်းမဟုတ်ဗမာထိုင်းအိမ်သားပါဘေးစင်ရှိမှရရင်နဲ့မှန်နေကိုပြန်ကြည့်ပြီးနာရီပိုင်းအတွင်းမှာသူ့ရဲ့ရုပ်ကတော်တော်လေးကိုစုပ်ပြက်လို့တွားပါတယ်ရှည်များများနဲ့မျက်နှာတက်လိုက်ပြီးလက်မဆုံးတဲ့နေတဲ့သွေးတွေကိုစီကြောပြစ်လိုက်ပါလေ။ရေနဲ့ထိလိုက်တာကြောင့်ညစ်ထီးနေတဲ့စိတ်တွေဟာအနှဲငယ်လန်းဆန်းလို့လာပေမဲ့တောဒကိစ္စနဲ့အဓိကတရားခံတရေမအကြောင်းတွေးလိုက်တဲ့အခါမှာခေါင်းကပြန်ကိုက်လာပါလေ။တောဒသာတည်သွားခဲ့ရင်တော့သူတို့ရင်မှန်းချက်တွေပျက်စီးသွားမှာဖြစ်ပြီးတွေးရင်းနဲ့တရေမမျက်နှာကိုမြင်အောင်လာပြီးတော့စိတ်သိမ်းထသွားခဲ့ပါလေ။ဒီလိုမှပဲသူ့ချစ်တော်ဘေးမှာစောင်းကြောင်လေးထိုင်နေတဲ့ကလေးငယ်တယောက်ကိုမျက်စိတုံးကတွေးလာကြောင်းကျော်ကြီးလန်သွားပါလေမျက်နှာကိုခက်မြက်မြင်တက်လိုက်ပြီးပြန်ကြည့်လိုက်တော့ထိုင်နေတဲ့ကလေးကမရှိတာကြောင့်ဘေးစင်ကထွက်ဖို့ပြင်လိုက်ပြီးခြေလန်းတလန်းမှာတော့တယောက်ယောက်ကခိုးစီထသလိုလေးလံနေမှန်းသူသိလိုက်ပါလေခြေကိုအားဆိုင်ပြီးတရွတ်ဆွဲကစူးစမ်းလျှောက်လာပြီးခြေတော့ကိုတွေ့ခဲ့နေတာဘာမှမသိကြုံလန့်မှုအရှင်ဟာတရေရေတက်လာပါလေရေအိမ်ပြင်ကိုရောက်မှာတော့သူ့ခြေတော့ကိုအားကုန်ခါလိုက်တော့ပော့ပါသွားပြီးကောင်းမွန်စွာနဲ့လမ်းပြန်ရှောက်နေပါလေ။ဟာ။ဒေါ်ပါသေးရဲ့ကွာ။ကျော်ကြီးဟာမာယာတို့ထိုင်နေတဲ့နောက်တခုံကျော်မှာဝင်ထိုင်လိုက်ပြီးအဲ့ဒီအချိန်မှာ nest တယောက်ကရေကြီးတုတ်ပြာနဲ့ရောက်လာပြီးတော့ကိုတော်တားရဲ့လူနာတွေရှိလား။ရှိပါတယ်။ကျမတို့ပါသူတတိယပြီလားဆီယမ။ကိုတော်တားခုလေးတွေဆုံးသွားပါပြီ။အဲ့ဒါလာအကြောင်းကြားတာပါ။ရှေးဗျာ။တော်တာဆုံးပြီအားလုံးဟာဝယုံတုံးကားဖြစ်သွားပြီအရေးပေါ်အခန်းကိုပြေးရပေမဲ့အထဲကိုဝင်ခွင့်မရရှင်ခွဲစစ်စေးမှဖြစ်တာကြောင့်လူနာဆောင်ကိုပြန်လာခဲ့ပါလေကြော်ကြီးကတော့ခလန်လန်းမှတယောက်တည်းထိုက်နေပြီးကြိတ်ငုံနေပြီးတော်တာနဲ့အင်းနီနာချင်းလေးဖြစ်ခင်မင်မှုကလည်းဆယ်စုနှစ်တစုံနီးပါးရှိခဲ့တာကြောင့်ဒီလိုမှပဲကြော်ကြီးရဲ့ပခုံးကိုနောက်ကတယောက်ကလှံပုံလိုက်တာကြောင့်ကြော်ကြီးကြိလိုက်ပါလေဘသူမှမရှိတာကြောင့်အငိုတိတ်သွားပြီးတငယ်ချင်းနေနာကိုသွားလို့ထိုင်နေလိုက်ပါလေ။မတော့အိမ်မြန်ချင်းပြီကွာ။ဟာကျွိမင်းဘာစကားပြောတာလဲကွာ။တော်တာကတို့တငယ်ချင်းသူ့ကိစ္စကိုစုံကန့်နေအောင်လှုပ်ပေးရမှာပေါ့ကွာ။လာတော့ကအတူတူလာပြီးတော့မင်းတောင်းဝင်မဲတဲ့စကားမပြောပါနဲ့ကွာ။တော်တာသိပြီပဲကွာ။သူ့လိုတော့မသိချင်သေးဘူးကွာ။အဲဒါကြောင့်ငါပြန်တော့မယ်။ထိုင်မှာအလိုမလိုရရင်လည်းနေပါစေတော့ကွာ။ငါတထုံမဲပြန်တော့မယ်။
จีโร่มาเว่แสดงเนื้อเยื่อกำมาลีเดียวตัวน้าโก้เจ้าลาบีโร่แต่ท้องอุปยามลุ่ยตมีเล่นไรชนะตมีเนี่ยเมียก็ยาจีอยู่มาตมีอ่ะมองเลยไม่มาเนียวะตมีมีอะไรก็เช่าเนียจ้าบ้าบีตมีอุโรเนี่ยเอ็งจะไรชนะดีกว่ามาลีอ่ะเลยพารีลาบอยเนี่ยเลยสิเนียเลยจ้าเรกว่าชาบารีอุเย่ตมีอยู่ข้อตาเป็นเมียเดียวยาวสิลาเรทีตมีท่าสาวยาโรมาโบพารีลูกพี่บีทัดด่าโร เชื่อไปใช่ไหมมาเสียงมันก็พิจารณาแบบนี้เฮ้ยแค่ไหนเนี่ยนี่เองอ่ะเป็นมาเลยถ้าตมีเอ็งไม่เอากำมาลีก็พยายามจะเล่นเล่นจีบีตัวเอ็งนี่เอ็งแก่ที่ก็เทปองนี่เทปองก็ทุบยาโลเทปองก็ห้องนี้นี่บีแต่ด่าเอ็งจะลงเชื่อมาจังหวะส่งเนี่ยกำมาลีเนี่ยเอาเชื่อหนีรับบ้าเชื่อไปเลยเทปองก็ชูจีบีโร่เลือดวิ่งก็ตรงหน้าบีพิมพ์มาเชื่อหนีเด็กกำมาลีก็เดลเต็งเอ็งจีนี่ก็เดล ถ้าบ่งโง่เดี๋ยวจีดีชาวตัวบีภาษาเกาหลีพาไปอย่างแม่ไม่ติดกันมาเก็บบอกว่าเอาเลยพี่จ๋ามาอะไรจีอ่ะมูวี่ก็พี่พี่สูนเนี่ยถ้าบ่งโง่ชูจีเลยบีก็มาลีกันรอมีดมีก็มีมูดโลสีดาจ้าก็มาลีเอ็ปก็มีดมีก็มีมูดโลสีดาจ้าถ้าบ่งโง่มีมังจูยเนี่ยพี่เบียจีนี่รับบ้านักออกมาไทยนี่เด็กจอจีกันเลยถ้าบ่งโง่ชูจีบีโร่เฮียจอดูเลยเนาะมูวี่ มูวี่เลยภาษาเกาหลีมาพิเศษเนี่ยเขาไม่ยิ้มยาวีเที่ยวบีเดียวเทปองโง่ชูจีเลยไปเด็กกูแกมาตัวกูไล่ชาวเด็กเขาไม่ตีเอ็มมาเอ็ดเทปองมาตมีตมีพี่มาเช่นเดียวหรือว่าประตูเลยโอ้เอ้ยนะตมีอามาญาติมึงมาทีมิวกาตุกข้าบอกเด็กกูแกมาเลือดเลือดจ้าลีมามากาตมีหัวเสียงงานลาคมีพี่ช่างมันลาเราส่งแจ้งจีโร่มามาอัตเต็งแข็งอะไรเด็ก ตัวเอลูลูนี่เด็กกูแกมาอัตเต็งแข็งอะไรอาการคนนี้ก็เดี๋ยวเอามาอัตเท่าเท่เทวีหัวชาระนายเราจะมาลาเดเรลูอับปงนายเราชาดุยลาเรทับไปเมะมามาเอกของมาปาร์เอามามาเอกของมาปาร์เอกูทีมิวกาตุกตามาอาการตัวมีมิวชาเรมามาก็เช่นตั้งหน้าบุกของมาเรคลีมาลีฮะเอริลูพี่ยินเนี่ยมีเอริวจ้าลาบีโจจีเดียว จะได้นี่ท่าโลคงมาสร้างอย่างนี้ท่านี่ไม่ไหวตมีมาเอาแต่ตัวเรือแต่ตมาไม่บีละคลีมาลีก็พยายามพิเศษโน้ตใส่โลนี่บีโร่ขนาดนี้โอ้ตมีมาเอาก็เข้มยังจีตมีมาเอ็งเข้มยังจีก็เบลยาวด้วยเลยรู้แต่ตมาก็มามาเอ็งเข้มกูพี่บีอะไรเอ็งแค่ยังนั่นจะลีทว่าเปล่าเด้ใช่ท่าเกเรท่าสูอะไรเข้มกูเปลือยชาวเรือเลยตมี มามาเขาเงาอันนี้แค่มาเวชีบาดีเลยเฮ้ตัวอาลองภาษาเปียวยามันมันดีเจ้าโน่เนี่ยบีโจจีเดียวอันเล่นเดียวโอไลมีบาร์เลยฮะยังโจยพับพี่ด่าเลยกว่าพับพี่ด่าเลยที่มาเลยกว่ามันมีอยู่ละงานน้ำมาโหดเยี่ยมมากำมาบาร์เลยไม่มาเดียวโจจีบีมาลายเอ็ดด่าเจ้าถ้าโอไลด่าพี่บีแต่เย่มาก็โจจีเดียวกูด่ากูเทียนเปียนี่ด่าเจ้า เจเน่ลูเร่ไม่มีอย่าบอกเปียบ้าลูน่าสาวมาโจจีเดียวเดอโอเฮต้องเจนลูนี่บ้าเลยลูน่าสาวมาโรโจจีเอ๋ที่เล่นเนี่ยจ้าลูกชาวมูเร่จ้าเปล่าใช่ตัวบีมาอย่ารู้ตั้งเงี้ยจินต์ตายเนี่ยแต่จ้าลูเร่เลยโจจีเจ้าเล่นนี่รักกูมีน่าจ้าอธิษฐานเพื่อตัวจ้าวเลยโจจีเล่นี่อยากงานนี่ท้าพี่ลูเสียงปัตมาเจ้ากูจะพี่ตัววันเลยลีกาชูมาโรเทปองลาบยาเร่คลีมาลีกู ตัวไม่ใช่เด็กไม่น่าเนี่ยตัวยาวีเช่นเจ้าเสียก่อนเนี่ยไม่น่าพี่พี่เอาเลยลูกตัววันเลยอ่ะแต่ยี่ลีกาที่กูเจ้าดูเลยสาวยองลีแทนนี่เลยก่อนลีเดียวก็โจจีชิลากูพันสุดาจังข้าทุเรียบมาเลยเอริโลเน่ปัตมาเดสิยงวันดามาโจจีเดียวเดอโอเฮปีโลนี่บีแต่เนี่ยยาวมาโรปีนี่เดชิลาดุยเจ้าดูบีกำเบียไม่มาโกตัวยี่สิ่งเด็ดมาตัวดาจัง พี่รู้นาวก้าพี่เลยล่ะเลยคลีตเยรุยกันเลยนี่ก็รู้ลาบาบีโจจีเลยเจ้าลูน่าจังพามามาเส้นซาบีเสียงวันนั้นก็คงจะเลยบ่เลยฮะโจยไม่รู้เนี่ยนาวก้าเลยล่ะเลยมูยเออดังกูร้องตัวมันจ้ารู้เปล่าโจจีสิ่งก็ตั้งเงี้ยจีนี่พี่ตัวบีป่วยฉี่เลยเด็กเข้ามารอนาวสีกันนี่ตัวรู้สีจ้ารู้นี่บ่เลยโจยตั้งเงี้ยจีรู้บ่เหรอเสียงเสียงมารู้จะรู้ตั้งเงี้ยจีเก็บบ่เหรอ
เชื่อไปเนี่ยอ๋อฮะโจจีก็ไปจีเต็มมาบีโร่เยี่ยบอกแข่งอ่ะเกรียนแท้ก็เต็มไม่ละบีตาวินยาเสียวเองอ่ะนั่นลองคนนั้นเสียงลูกเสียมาเดียวกันโร่เมื่อก่อนละมีตั้งเองโง่มีเนี่ยทุจริตหนีไปเสียวเองเนี่ยตัวหน้าบีโร่อาจจะยังส่งหน้าบีเสียวเองอ่ะกังโง่เสียงไรไปมาอย่างเชี่ยก็ไอ้ยี่นอตเข้าล่าจ้าไปยังไงเก๋ที่เขาโร่ที่จะเกี่ยมีโร่ตัวบ้าบี พังว่ากันสิจิลูกบ้าอะไรเช่นมาโจจีก็เยสตัวลงจงตัวท้าดีละมาตั้งบ้าตัวพ่อมาตั้งท้าที่จะว่าเรนอที่รู้โจจีตีลงก็เยสิเช่มาเขมยารู้เต็มอยู่ทั้งสุดท้ายเอเชียมูวี่เปลี่ยนใจสูบีโร่อะคุเขมยารู้จะกูบารีลาเปลี่ยนอะไรถ้าปัตมาสิเจเน่เปลี่ยนเปลี่ยนพินิเดียบังเกี่ยวถ้าตัดดีไปถ้ารีก็เขมยารู้ไงจีโจจีเย่โจวุ่ยเทก้าชารีลาไป ดารีอาลงเขมยาโร่ยูริอาโกเตบุลงนี่ยังมั้งล่ะโจจีเปลี่ยนใจอะไรเซมูบิโร่เปลี่ยนใจอะไรพินัยนี่ที่เกี่ยวมายาก็รู้บีเสียวจ้าลีอาลงอ่ะลูกกูเป็นยาโร่ซีเจ้าตัวบีเตจ้าละวะเก๋สับบิโร่เปลี่ยวว่ามายามายาเชื่อไปอาอุนี่โมวีรู้ว่าเจ้าหน้าหนี้พินัยบีโร่แต่ยังกายยังไงยังไม่เอาเตบุเราจะเอาทั้งหลายตัวแบบนี้อีฮะ อารูรีไปรู้เล่าจ้ามเลยโจจีก็รอชิงเวียงโง่เตะตัวบีตัวรู้อุสุใจตัวบีรอเป็นยังเล่าทำอะไรสุดาไม่บีจ้าเดงวีปีจียาวอะไรตัวรู้ไทม์แมกกูตัวบีรอลูลูปูสุจงลาเร่เทก้าตัวมึงจะบอกเราป้าตัวเขี้ยวอะไรเฮียโจจีเปลี่ยนสุนอตัวทุกข์กับปีอะไรเด็กกูเห็นอ่ะตีมาไม่กว่าอีกว่าอารูบารูจะเล่าที่เล่าเสียปีนี่อะไร ตัวเด็กเห็นอะไรกิจการเนี่ยมีอะไรนี่มั้งล่ะฮะตัวเนี่ยตัวตีมาไม่ตีหรอกว่าอารู้แต่ด่าเลยไม่เอาไปเลยกว่าถ้าสุภาพลูอารู้พี่แม่ทาวิโร่ถูกกับปีนี่อะไรมายาก็ตะคุกุโก้เส้นตาตัวมีเด็กปงใจเนี่ยเอรีโน่เชื่อไปอุซามีเสียงแบบกูเปลี่ยนลาบิโร่เปลี่ยนมาลูน่าสมาคลีมาลีโก้ชาจีเบเม่มาตีรอบ่าวเสียงก็เนี่ยเทพพี่เบเม่ลูน่าอาเซลาวดาเสมาเทมี มีอาสุการอแทนแม่กูตัวบีเสกูราจังอันนี้เสียวมากรณีเสียงลูน่ามาชีวะตัวอาตัวมันไม่งอพี่แม่สูบีโร่ทบีตัวบีละมาตีบุกว่าเสียวเลยก็ตอนอยู่กี่มารอพี่แม่เต็มมีเลยเสียวมาเนี่ยส่งไหนบีเสียวมาที่มาเสียวเต็มนี่เลยก็มาลีเดียวกูตีลาโร่นั่นเมก้ามีอาเจียวเนี่ยตัวมาที่มีมากรณีอัตเขียนอะไรโอ้ตัวก้าวบนเต็กกูเก่งอ่ะไม่เคยเลย อะไรลุงตาหมูตีบาร์เลยเขาไม่บาร์เลยแล้วเนาะเสียงเขาชอบลาตีเราไว้ฮะทำไมแม่ตุ่นยามาสุราเราไม่ตีบาบูเสียงกูเลยตุ่นสวยมีรีลงว่าช่างมันลาบูเปล่าเสียงมาเลยพี่สงสารเสียงยาบีโร่อ่ะบอกเธอกูแต่งหน้าบีแต่งอ๋อพี่บีโร่แจ้งให้รักมายาโร่อุสุบะถ้าสู้อะไรก็มาเลยอ่ะที่เสียงอ่ะลุงน้ำหอบบ่ฮารัว แต่ยังนี่สกับพี่เขาได้ไหมทุโรทุซันเองบีกว่าเอ้ยสันนี่เลี้ยงมันเองทุน้ำมาแต่ยังบีกว่าแต่พี่พี่เนี่ยยาลาบีอารูปยานาเก้ามันที่เนี่ยเนาะฮะมูวี่ไม่จะเอาไม่ได้สกับพี่เนี่ยละอะคุไม่เห็นตั้งใจเนี่ยตีตัวกี่ละตุโรน่าเย่กี่สาบีบูด้วยอารูอารูมาจะเอาไม่ใช่เลยกว่าเอร่าตบบ่เปล่าละเอร่าตีเลยกว่าทำไมไม่เจ้าด่าเจ้าด่าไป ที่มาสั่นเนี่ยอารมณ์ตีกูมากกว่าตีละเก๋มาอย่าตุลุนี่เอาสนองเอ็งก็ฟงใจเนี่ยถูกตะคุกตัวบีโร่เวียงกว่าป้ามาสาจินเซมิชิบ่าวฮะซาลุเลวิมามเข้าบ่าวที่เลวเนี่ยมูวี่เนี่ยเชื่อไปหนัวมีอะไรมีอะไรเช่าลายเนี่ยฟงซาลุยาเลยสรุปใจเนี่ยเวลาเกี่ยวอะไรตัวด่าเอ็งก็ฟงเข้าไปไหมใกล้แม่ดูมิชิโจจีเอ็งก็ฟงแรงสบีคนนี้ร่างสาวเนี่ยเปลี่ยนไม่สักกะลงนี่กูเชื่อเลยสัวตัวนี้มีบ่าว ฮัลโหลไม่ใช่ป่ะอันนี้ละจะนอนมั่วอีป่ะอ๋ออีพี่เอาเลยตาโจยอ๋อนี่กางล่ะตาเนี่ยดูสินี่ล่ะเอ๋อพี่มึงรู้ว่าอันนี้โจยส่งหน้าพี่ป่ะป้าป้าพี่เอาอะไรดีจะนอนรูมยาวอีกอ๋อมันได้กาวให้เจ้าด่าป่ะใครยอมมาใส่ตัวด่าเนี่ยโจยอ่ะสิเดียนพี่รู้ส่งหน้าพี่สุดาจังจ้าด่าป่ะเฮ้งาตาลิส่งมีเฮาล่ะอเมริตาเหี้ อันเราตัวเราด่าตีวายชอบปาโบลาสิทีมาอันนี้ตัวเราเองก็ฟงจะด่าใครไม่ดูมิชิโลอันนี้
အကြောင်းကြားပြပါလားနော်တဖက်ကစကားပြောတယ်မကြားတော့ပဲကျော်ကြီးရဲ့အမေဟာလဲကြသတိလစ်သွားပုံရပါတယ်ဖုန်ဖို့ရှင်းပြီးတော့စတိုးဆိုင်ရှင်အမျိုးသမီးကိုရဲပိုင်ကဆက်ဆူလိုက်ပါတယ်ဒီမျိုးကတဲကိုခံပါလေလူတင်မှုဖြစ်သွားတာနဲ့ပတ်သက်ပြီးတော့အမားကြီးတိတာများရှီလာလို့ပါတမျိုးလုံးလူလူတိကြပါရဲ့ကွယ်ဖြစ်သွားတာတိတ်မှမကြသေးတဲ့ဒုက္ခပုံရဲ့ထူးခြားဖြစ်စင်မဟုတ်လားရှောင်ပြီးတော့အခန်းခုနှစ်ကိုသွားမတဲမိစေနဲ့ညဘက်ဆိုခေါင်းမပါတဲ့တရေမှရေချိုးခန်းတွေကအမြဲထွက်လာတယ်လို့ပြောကြတယ်ဘသူကများခေါင်းပြက်တက်သွားတာလေဗျာမပြောတတ်ပါဘူးကွယ်ရဲတွေစုံစမ်းနေတော့မှာပဲဟိုဒါနဲ့လေအဲ့ဒီအမျိုးသမီးကိုတကြိုတုန်းကခေါင်းမပါဘူးပေါ့တကြိုတာမဟုတ်ဘူးခလေးရဲ့ခေါင်းမပါပဲမြုပ်လိုက်ရတာတဲခိုကန်းကဝင်တန်းတယောက်တောင်အဲ့ဒီအခန်းကိုတန်ရှင်းရေးဝင်လို့ရင်တရေမှအချောက်ခဲရလို့ကြောင်တောင်တောင်ဖြစ်သွားတယ်လေသူ့နာမည်ကဖိုးထူးတဲ့အဲ့ဒီကိုဖိုးထူးဆိုတဲ့လူကရောအခုဘယ်မှာလဲမသူကစိတ်ဖောက်သွားပြီးဆရာဝန်တွေကုမရလို့လက်မြောက်လိုက်ရတယ်လေသူ့ကိုမထိန်နိုင်လို့ဖုန်ကြီးကြောင်ပို့လိုက်ကြတယ်ဇောတိကကြောင်ရောက်တော့မှနည်းနည်းငြိမ်သွားတယ်တဘောကောင်းလာတဲ့အမကြီးကိုနှုတ်ဆက်ပြီးတော့သူတို့တွေလည်းစေးရုံကိုပြန်လာလိုက်ပါတယ်မိုးဝေကတွန်းဆုတ်တွန်းဆုတ်လိုရင်းနေတို့တွေဒီစေးရုံမှာဆက်နေလို့မဖြစ်တော့ဘူးနော်ညအိပ်ဖို့နေရရှာရောက်မှာပဲဟာဟိုတဲကိုကတော့ပြန်မတော့ဘူးကွာဒါဆိုလေဇောတိကဖုန်ကြီးကြောင်သွားမယ်ကွာအလျှောက်ကောင်းရင်တော့အိတ်လို့ရချင်ရမှာကွာပြီးတော့ကိုဖိုးထူးနဲ့လည်းစကားပြောလို့ရတာပေါ့ကွာအဲ့ဒီအချိန်ကောင်းနေကွာကြောင်ကြီးကတော့မြမဖုန်ကြီးကြောင်ပုံစံမဟုတ်ပဲယူရီယာကြောင်ပုံစံဖြစ်နေပြီးတော့ကြီးမကျယ်ဝင်းတလောက်တိတ်ဆိတ်ငြိမ်သက်နေပါလေကြောင်လေးကိုတလန်းချင်းဝင်လာခြင်းနဲ့တစုံတယောက်မှတွေ့လီမလားလို့လေရှောက်ပေမိပါတယ်တယောက်မှမရှိဘူးတင်နေကွာလူတန်းလေးမကြောက်ဘူးကွာဒီတော့မှပဲကြောင်လေးကကိုရင်လေးတပါထွက်လာပြီးတော့ဘာကိစ္စရှိလို့လဲတကားဆရာတော်နဲ့တွေ့ချင်လို့ပါဗျာဆရာတော်ရှိတယ်ကွကြောင်မော်တက်ကြလေအဲ့ဒီလိုနဲ့ကြောင်မော်ကိုရောက်သွားခဲ့တဲ့အခါမှာတော့ဩဧည့်သည်တွေရောက်နေတာကိုကွဘာကိစ္စများတော့ဒီလိုပါဗျာရဲပိုင်ကသူတို့ရဲ့ဇလန်းကိုအစာအဆုံးရှောက်ထားလိုက်ပြီးဆရာတော်ကခေါင်းတညင်းညင်းနဲ့အလုံးစုံတည်သွားတဲ့အခါမှာတော့ဘုံကြီးလေးအသက်ခင်ရတဲ့တကားမလေးကိုမသိပါဘူးကွယ်ဒီမျိုးမှသာအလုလုနေတာဆွေမျိုးအပေါင်းနဲ့လည်းမရှိဘူးလို့ကြားတယ်သူကလူတွေနဲ့လည်းခက်ခင်ခင်နေတယ်လို့ပြောတယ်ကွယ်ကလေးမလေးကိုဘုံကြီးတို့လည်းတကြိုပေးမလို့လှုပ်တယ်ဒါပေမဲ့ဥကောင်းမပါတော့မြေကြီးတွေပဲမြုပ်လိုက်ရတယ်ကွယ်အခုအချိန်ထိလေကလေးမလေးရဲ့ခေါင်းကဘယ်သူမှရှာလို့မတွေ့သေးဘူးကွယ်တပည့်တော်တို့ဆရာတော်ကျောင်းကိုရောက်နေတဲ့ကိုဖိုးထုနဲ့တွေ့ကျင်ပါလေဗျာသူဒီအကြောင်းတွေကိုတကားဖိုးထုစီကဘာမှအသိရမှာမဟုတ်တော့ဘူးဘာလို့လဲဆိုတော့တဲခိုကံမှာဖိုးထုအခန်းရှိနေရင်မျက်နှာကျဲအပေါက်ထဲကအတန်တွေကြားရလို့လှေကားထောင်ပြီးတက်ကြည့်တာတရေမကိုတွေ့တယ်တဲ့အဲ့ဒီလှေကားဘော်ကလိမ့်ကြပြီးအကြောက်လွန်လို့စကားတော့မပြောနိုင်ပဲစွန့်အပ်သွားတယ်ကွယ်အဲ့ဒီနောက်ပိုင်းတော့ညအိမ်ရင်ဒီမိမရဲ့မျက်နှာကိုမြင်နေရလို့ခြေဟန်လက်ဟန်နဲ့ဘုန်းကြီးကိုပြောတယ်။တ냐လို့မအိပ်ရဘူးလို့လည်းပြောတယ်ကွ။ဘုန်းကြီးလည်းတကားဖိုးထူးပေါ်မှာတက်ရောက်နေတဲ့မကောင်းတဲ့ပယောဂတွေကိုမြစ်တာဖို့ဖေရှားပေးနေရတယ်လေ။ဟေးနန်းဒီရမောင်ဖိုးထူးကိုခေါ်ခဲ့စမ်းကွယ်။ကိုရင်လေးထွက်သွားပြီးတော့အခန်းတစ်ခန်းနဲ့ကိုတကားဖွင့်ဝင်သွားပြီးဖိုးထူးကလက်အုပ်လေးချီရင်းနဲ့သူ့ရဲ့နောက်ခလန်းလန်းမှာဝင်ထိုင်လိုက်ပါတယ်။ဒီနောက်မှာတော့ကြောင်းတဲ့ရဲ့အပြင်ကိုလက်ညိုးထိုးရင်းနဲ့ဖိုးထူးဟာထောက်အော်လိုက်ပြီးဖိုးထူးပုံစံကိုမြင်ပြီးတော့မာယာတယောက်တုံလှုပ်လို့သွားပြီးရဲပိုင်နောက်မှာဝင်ပုံနေပါတယ်။စိတ်ဖောက်ပြန်ပြီးတော့ကျင်ကြီးကျင်ငယ်မနိုင်မင်းနဲ့မြို့နဲ့ရှောက်သွားနေလို့ဇရာတော်စီမှာအထတာကွေရောက်ကစားကားဆိုညတော့မအိပ်နိုင်ပါဘူးကွေကျင်းစာတင့်လာတဲ့လူတယောက်လိုဖြစ်နေတာဘုန်းကြီးတို့ရဲ့ကြောင်းမှာကျောင်းနိုင်အဆက်ဆက်ပြန်လည်တော်မူရင်တုံးနေခေါင်းတလားကြီးတစ်ခုရှိတယ်လေအေးဖိုးထူးကညပဲဆိုရင်အဲ့ဒီအခေါင်းလေးကိုဝင်ပြီးတော့အိတ်တာတကာတို့ရဲ့ဘာလို့လဲဗျာသူကအမူအရာနဲ့ပြောတာတော့အခေါင်းထဲမှာပဲကောင်းကောင်းအိတ်ပျော်တယ်တဲ့အခေါင်းထဲမှာဆိုရင်သ
ตีเอ๋ช่างมาเขียนยาบุลูเปลี่ยวเลยกูดานี่แต่การู้น้องก็ไล่ล่าเนี่ยมีอุดมีย่าอดอลีกูสวยก็หน้าเป็นอ๋อเสียรู้สกาจังตัวอาลุงเลยน้องกูจีไรดอประตูกูมาไม่ตีราจังโจเชนลูตัววารีตีได้ส่วนอ๋อเจนี่เด็กการู้ลีเอาเย่กันจะมาเลยตีมาเก้ามือกูเอ๋เสียมีอาพ่อพ่อจังเลยพี่อ๋อตัวเด็กการู้เย่น้องกูเด็กเก้าก็ไล่นี่เลย เก๋ๆขนาดนี้เจ้าพงศ์อายุเปลี่ยนไม่กี่ทีน้องมาโรภาษาเขามาสมบูรณ์แล้วเว้ยแต่ยาเทนี่มีขนาดจามาโรแค่ดอกแค่ดาวกุยแต่การู้รึแต่คู่กูลูกบีอะไรไม่ตู่กังสีเรียนนี่อะไรแต่การู้ตีเนี่ยมีมั้งล่ะถ้าส่วนนอตู่ดีบัวก็จุดหัวเลยไม่กี่ทีเบอร์รู้พารุยามาเลยพี่ตู่เอ๋กังหัวเปลี่ยนชาบีโร่กังเนี่ยกูเตรียมบีโร่แต่จูบีเลย ตัวบ้าตาบัวกูก้ามีแต่การู้เลยอันนี้เก่งว่าเลยไม่กูเอ้ยล่ะรู้ลูกพี่ไหนมาเลยพี่อ่ะปัจจุบันลูกพี่ยังมาเลยพี่อ่ะอืมที่ลูกพี่ไหนมาแต่การู้เลยตัวน้องเสียดากินเลยไม่กูเอ้ยอันนี้มีดมีการอ่ะที่ลูกมันลูกไปไม่เช่นแต่การู้น้องกูไล่ไปทุกข์ไปเหนียวมาเว้ยแต่อันนี้ว่าสู้ยังยากเลยกูที่เราเกิดมาเป็นไม่เช่นรู้สึกไม่กวนใจจังมั้งพงศ์นี่เปลี่ยนหน้ากัน เอ็งมาพี่อ่ะจะไปรอดูมาพี่อันนี้บอกพี่อ่ะตู้ไปตู้เดิมอ่ะมีอะไรเลยพี่อ่ะที่มาก็ตู้เดิมอ่ะจะคุยสิ่งอะไรกูวิโรวิเลยตู้มาจุ่มลงในพี่นี่ละมีแต่ปูรารังมาอยู่ในนี้เพราะอะไรกูเก๋ๆๆพี่อาดีอะไรจะการู้เลยมันมีจานเนี่ยเจ้าเนี่ยก็กางหูชุดอาบีโร่แต่การมาการู้เจ้ามาเนี่ยเก็บไว้ยังยิ้มโมจูตีนยังตัวยามะไม่ได้รู้กูเก๋ อันนี้เราเนี่ยกูยังเลี้ยงเจ้าเนี่ยน้องเพ่ก้าวสี่อากูขอดูให้เก๋อันนี้ตัวไหนก็ตัวบ้าอย่าตาจีก้าไอ้เจ้าตีใจด่าจะก้าวสี่ด้วยตัวด้วยเลยชุดอาบุ๋มไม่เนาะเจ้ามาพี่อ่ะอากูรู้ตรีปีละเจ้าตัวบ้าไปพี่ก้าวสักกูอัดโอลีนู้ยูเลยอาบีเจ้าเองมาอู้ว่ากูเจ้าหลานเนี่ยก้าวเองขโมยบ่กูแต่ส่วนที่คู่พี่จ้าหลานตัวหงเงินสุดเลยแต่นี่จ้าเลยไปเลยฮะอ๋อช่วยจีเซงว่าพาพี่จ้าเลย พ่อแม่ดูว่าเตี๋ยดีจุดละพี่มาบอกว่าเลี้ยมีรู้อากูเจ้าตัวบีที่ไหนกว่าอันนี้เชื่อมาหรอพงศ์ยี่เจ้ามามายาโกอเมาปิโอกาเก่งสิบโอไปยี่จูบยี่นี่โกไปยี่จูบยี่เสียไปทารีฉันเอาเนี่ยมาไอ้สิเขวารีมายาการอลงว่าไม่เป็นโมวีรู้พี่นาโกมีอะไรนี่เขวารีเสียไปหนูยี่กาลีฮะเตี๋ยสิหนี่เนี่ยมาเนี่ยมาพี่ล้านนี่บีเนี่ยเช่นสังกามาหน้าเรกาดสิฮะ ห้องอุสมบัติที่โลเชื่อไปหนูก้าวจีดัวไปแต่เนี่ยยาวมาโรแต่นี่มีพี่เด็กเล็กๆใส่เงากองนี้ด้วยฮะตัวเย่ก้าวอัดทุ่งเส้นโลจีนี่ไปเฮ้ยไม่รู้เรื่องที่ทำมีละแต่ช้าก้าวมีเพื่อนไปเลยเนี่ยเช็คพิจารณาเลยกว่าห้องเล็กจีดัวเลยอะไรโลเนี่ยจีดัวฮะแต่พี่เนี่ยก้าวมือสีก็ชอบดัวไปข้ามือบ่มาเลยแต่ยาวๆไล่ล่าตัวโล ข้างซ้ายยาวไปแต่เกี่ยวกับข้าวมือบ่มาเสียงบ่มาตัวเกี่ยวเลยแต่ยังมาเลยยาจีอยู่ปลาลากี้ละวะไอ้เรื่องเชียงยาวเรื่องก็มีน่าจะแต่จะก้าวรีก้าแล้วมีอดีตปีละวะอารมณ์ก็ไม่ไปเลยหูไม่ไหมไอ้ข้างกูปลุกเสียงมาเลยปีนี้เขาไม่จีเลยตัวบีโร่เสียงมาเสียงยังไปเลยกว่าอาทิตย์คู่เราต้องมาเนี่ยไม่รู้อารมณ์งาดอันนี้น่ะแค่มีบ้างละกว่าอาอินเดียลูกยามละ อวิบีเกี่ยมะงาอุชาวิบาละโมวีก้าอะไรลูกพี่ลาวีชินาสุชาวิกว่าอะไรเกี่ยมะงาหนีเกี่ยมโนเมียเลยเดี๋ยวเราเสียรู้มาหน้าละเมียงอุตเยมาลาเดี๋ยวตีมามาเจ้าบุลากว่าตุยเกี่ยมสามปีเดียวเลยกว่าเฮียกูเองอารมณ์อันนี้เกี่ยนโนเมกว่าเชื่อเชื่อหาทีมาไว้เส้นโนเมอีลีเมียกูเลยชงนารอเลยอารมณ์เวสบีโร่เสียยามาบอกว่าอะไรลูกเนี่ย ตัวทวีมองเจ้าตัวเรกาลีโกโมวีเดียวมีสิ่งเดียวที่เห็นเนี่ยมีลมพิวดัวเขวารีตัวทายเงี้ยเลยน้องแข็งอ่ะคงลีมาไม่มาเดียวทายนี่ละวะเสียไปเลยอันนี้เงี้ยมองลาบีโร่พิสิทธิ์ด้วยตีนี่เลยกงสุนสัยเสียมากาลีโกเสียเลยไปเลยอ๋องั้นโร่ตัวว่ายาซาด้วยเสียเส้นเวนี่บีที่รู้มาเว่กาชีลีกาแม่โมโก้จะโดนเนี่ยช่องตัวเองลองจ้าละละยังไงไปเลยเสียไปเดียวมีลมพิวดัวบีกาลีก็เจ๊เจ๊ทัวร์ลู
အမိုးပေါ်ကြည့်လိုက်တဲ့အခါမှာတော့စေယုံမှာတွေ့ခဲ့တဲ့ကလေးမလေးကခြေထောက်ကိုတွဲလောင်းချထိုင်နေတာတွေ့ရပါတယ်။ခြေပိုင်လည်းအကြီးကျယ်စိတ်ပြက်တုန်လှုပ်စွာနဲ့ကြည့်နေတော့မှာပဲနောက်ကနေပခုံးပေါ်ကိုတစုံတစ်ခုလာပြီးထိလိုက်ပါတယ်။အမလေးဗျာ။ဟာဘာလို့လဲကွာ။အရက်ဝင်ပြီးပြန်လာတဲ့အောင်အောင်ကရဲပိုင်ပခုံးကိုလှုပ်ကမေးလိုက်ပါတယ်။ဟိုလေကွာ။ဟမ်။စောစောဟေးခေါင်းမိုးပေါ်မှာစေယုံကကလေးမလေးကွာ။အခုဘယ်ရောက်သွားပြီလဲမသိဘူးကွာ။ကဲပါကွာ။မင်းစိတ်တွေချုပ်ချားနေလို့ဖြစ်မှာပါကွာ။လာသွားကြမယ်။အဲဒီလိုနဲ့တင်းကျိုင်းနေကိုကားမောင်းဝင်လာခဲ့ပြီးကားမီးရောင်အောက်မှာတော့စပင်းစုပ်ပါစုပ်ကြဲချိုင်းမြဲဝဲထားတဲ့ဗလာတောင်းတောင်းလူတယောက်ကိုသူတို့တွေတွေ့လိုက်ပါတယ်။ဒီလိုအချိန်ငါးစီကိုဧည့်သင်မလာတာ။အနည်း20လောက်ရှိပြီ။ဘာလဲ။မောင်ရင်တို့ကပီယာစည်းဖို့ဖို့အစင်းတွေရဲ့လက်ဖြံရိုးလာပေါ်ကြတာလားမဟုတ်ပါဘူးဗျာကျွန်တော်တို့တွေအကူအညီလာတောင်းတာပါကဲမောင်ရင်တို့ကိုဘာကူညီပေးရမလဲဒီတင်းကြီးမှလေခေါမပါပဲမြုပ်ခဲ့တဲ့မိမအောင်ကိုကျွန်တော်တို့လာရှာတာပါသူ့နာမည်ကမြကြီးမုံနဲ့ဒါဆိုရင်တော့မောင်ရင်တို့တွေကန်ဆိုးပြီလွန်ခဲ့တဲ့တပတ်ကဒီမှာလေးစင်နာမောင်တိုက်သွားတယ်အုတ်ကူကလွဲပြီးတော့ကျန်တာတွေဖျို့ဖျဲပဲစိုက်ထားတဲ့မှတ်တိုင်တွေဘာတခုမှမရှိတော့ဘူးဘယ်မီးပုံမှဘယ်မသားမြုပ်ထားမယ်လဲငါတော့မသိတော့ဘူးကွာကဲပါလေရောက်လာမှတော့မထူးတော့ပါဘူးရော့ကျွန်တော်တို့ဝဲလာတာလေးအတူတော့ရအောင်များမောင်ရင်တို့စိတ်သက်နေဆိုရင်တော့လိုက်ခဲ့ပါလေဒီလိုနဲ့တရဏဂုံတင်တဲ့ဇရက်ပေါ်မှာအာလုံးဝိုင်းထိုင်လိုက်ပြီးတော့အရက်ပလင်ရေတံမှုနဲ့အာလူကြော်ထုတ်တွေကိုတမန်တလင်းပေါ်စီချလိုက်ပြီးအောင်းအောင်းကပလင်းကိုဖွင့်လို့သူ့ဘာရာသာကိုပေးလိုက်ပါတယ်။မဲကောင်ရက်ပဲကွာ။ဟုတ်ပါတယ်။ကျွန်တော်တို့ဒီနေ့မနေ့မှရောက်တာပါ။အဲ့ဒီမိမာနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့တငယ်ချင်းနှစ်ယောက်လည်းတည်သွားပြီ။ထက်ပြီးတော့လည်းအကြောင်းမဲ့အတိမခံနိုင်ဘူးဗျာ။မောင်ရင်တို့တွေဘလို့ခံစားနေရမဲဆိုတာမှန်ကြီးလို့ရပါတယ်လေ။ဦးလေးမှတ်တမ်းကြီးမရှိပေမဲ့ရှာလို့ရမယ့်နည်းလမ်းလေးများရှိအောင်မလား။ဒီမသားမထူးကြတယ်ကွာခေါင်းမပါဘူးလိုက်ဖို့တဲ့သူမရှိဘူးတာဝန်ရှိသူတွေပဲလိုက်ဖို့တာငုံမဲသူမရှိတဲ့အာသူပပေါ့ကွာခက်တာကဘယ်နေရာမှာမြုံမဲမသိဘူးကွာမှတ်တိုင်မှာမရှိဘူးဆိုတော့ပူဆူတာပေါ့ကွာကြိုးစားပြီးရှာရင်ရောမဖြစ်နိုင်ဘူးလားအေးလေဖြစ်နိုင်တဲ့မြေပုံ၃လေးခုတော့ဖော်ကြည့်ရမှာပေါ့လှုပ်ပါဦးလေးဟာကျွန်တော်တို့တွေကူပါမယ်အေးလေမင်းတို့ကူပြီးမယ်ဆိုတော့လေပေါ်ပြရတာပေါ့ကဲသွားကြစို့အဲ့ဒီလိုနဲ့မှောင်မိုက်တိတ်ဆိတ်နေတဲ့ဒစအဖြစ်နေမှာသူ့ဘရသာကြီးကမြေပုံတစ်ခုရှိမှရလို့စတင်တူးလိုက်ပါတယ်အောင်းအောင်ချထားတဲ့ပေါက်တူးကိုကောက်ကင်ပြီးတူးတော့ရဲပိုင်ကတံမီထိုးပေးပါတယ်10မိနစ်လောက်တက်ညီလက်ညီတူးလိုက်တော့အခေါင်းတစ်ခုထပ်ပေါ်လာပြီးပုတ်ဝဲအေးအနံ့ဇိုးကလည်းထောင်ကနေထလာပါတယ်သူ့ဘရသာလည်းအောင်းအောင်စီကပေါက်တူးကိုယူပြီးတော့အခေါင်းကတန်ကျက်တွေကိုကလန့်ဖွင့်လိုက်ပါလေအခေါင်းဖုံးကိုဖွင့်လိုက်တဲ့အခါမှာတော့ရုပ်ပြည့်စင်ပြည့်မျက်နှာကြီးတစ်ခုဘွားကနေတွေ့ရပြီးအပုံနဲ့ကလည်းနှကောင်းနဲ့တိုးဝင်လာပါတယ်အရီလိုနဲ့နောက်ထပ်မြေပုံတစ်ခုထက်တိုးကြပြီးတယောက်တည်းလည်းခက်သက်သက်တိုးလိုက်ပြီးရဲပန့်ရဲ့ဓမီးရောင်ကခုံပေါက်လို့လည်းနေပါတယ်ချီပြိတ်ပြိတ်ကြတဲ့အထိတိုးပြီးတဲ့နောက်အခေါင်းတစ်ခုပေါ်လာပြီးခက်သက်သက်ဖွင့်ကြည့်တော့ဒီတစ်ခါလည်းမဟုတ်ပါဘူးအဲ့ဟာနဲ့သူတို့လေရဲပိုင်ကိုဂေးမဆိုင်နိုင်ပေမြေပြန်ဖို့နောက်ထပ်မြေပုံတစ်ခုတူးကြပြီးအောင်းအောင်ကတော့လက်ပန်းကျနေတာကြောင့်မိုးကလည်းအဲ့ဒီအချိန်မှာတေးသေးမင်းမင်းရွာလာပြန်ပါလေကဲမင်းတလေတူးအောင်ကွာငါတို့လက်တွေပေါက်နေပြီကွာမလွန်ဆန်နိုင်တာကြောင့်ရဲပိုင်ကပေါက်တူးကန်လိုက်ပြီးအိမ်နေအားတွေတူးတဲ့အခါမှာနောက်ထပ်အကောင်တစ်ခုထွက်လာပြန်ပါလေသူ့ဘာရစာနဲ့အောင်းအောင်ကအခေါင်းဘုံးကိုဖွင့်ကြပြီးရဲပိုင်ကတော့ချေပြက်လက်ပြက်ထိုင်နေပါလေမြင်လိုက်ရတဲ့အလောင်းကတော့ရောင်ကိုင်းပုတ်ပွားဖုံးကားနေတဲ့မိမအလောင်းတစ်လောင်းဖြစ်ပြီးမြုပ်ထားတာလေကြာသေးဖို့မရပါဘူးအသက်ကြီးပြီးတော့အင်္ဂါဆုံးတဲ့အလောင်းဖြစ်ပြီးဒီတခါလေလွဲပြန်ပါပြီအေကန်ကတော့ခေါင်းမပါတဲ့ဟိုမိမရဲ့အလောင်းကိုငရှင်းနေစားသွားပြီလားမသိဘူးကွာဘလို့လဲဆက်ပြီးတော့ရှာကြအောင်မလားရှာမဖို့ဦးလီယာတော်ပြီကွာမရှာတော့ဘူးဘာမှလည်းအတိပယ်မရှိဘဲနဲ့အလကားတက်တဲ့အပင်မခံနေတာအခုကသူတို့ငင်းငင်းချင်ချင်လေးလျောင်းနေတာ
tua bi nong xe tu pi ni la gu gua. Ge, u li ne lao nu yi. Nong xe mi ye tu li, jino ru tong ma ma li. Jino ru pi no me pi ha. Mu wi di yao yata si bi, ing u pi la bi ro, ta gong jo lao ma ing yao la bi, si ti ma li, long jo nui tui lu, a si ti lu ken la ya ma li. Ba ma jau lan zia ma si wu lu li, xiong ji mu gu di sao tuan ni mi, mi di ku da di ku pi da jiao. Chen li ga li, yi jian di si lu ni ba li. Toga lao ji ga, chen yong da chi da da jiao, mu wi di yao pui wen la bi, ma nga ro, pi da de to ji ha, tu mi yao ken li ma, lu lu puin tua ke da ba. Te yi lu ga mao me ni da jiao, mi ki lu di nai do ma, lin tua ke ba li. Mi, ta pi la bi no? Yi ne gu xiao tua bi, piu ni bi me, pe lu tu mi na ma ma cha bi, ku mo ma ro, Pisa da zang dui da jang xiu ji lai ba li. Xua ga am yu li alu lo de pisa pi bi ro. Da zong yin ami ga xua gu dua ma pi ma ba. Ta bi me si te ma po yin ma cha ra ga yin de ga pi ni bi. Ta gu lo bi loa ni ya da jang. Chu zi ri ne si te ma li ma te di lu pi la bi ro. Uwe sa ri gu chiu. Ji chu bu dui song pi lai ba li. Di lo ne si chu gan si gu la ma mi bu gan gu pi ma ro. Tami zabay ma thay ni de tu me go du lai ba li. Haa mi, pi ma ma dwa u no? Chano a yuao dwa le ti ni da. Sozo si zi ta bi ro pao li sa ni a li. Ta li sa me bia bai sa li. Pa zaka ma pi ma biu na jang. Mu vi ti a na gu chinga dwa bi. Pa kong go lai mi ro pa lai ba li. Tu me ti ne lai mi pa lai bi me. Le la re miu du mi ga ro. Te ko ke nga ta ye ma ba. Mu vi ti a trep yi dwa bi. Inga nego biwen lo daga pi lai ba le. Daga go miyadao makhe jini yin do ni de dunipa go baita ya ba le. Haa, nga yao ni da ame ikan me. Batu ma le mishiu. Ame shuao toa la tija ni bi. Ta su, nga diyao ni bo. Toka ba be gwa, ho gong ni ne atu ni da ma. Bu biyo donyo ume. Akku ro, nga diyao ni. Nga, ti ni si bi ti ma ye gwa. Tidu mawe te ee lo ngā mi imao cha toa bi mūwe te yao tui bhiamete pila baare. Akhen pi ngāne te kāgu atakon tūne bi karin bhego wēnlo saungu swayu bi kūbo chong nālai baare. Tawi me arī niya ma cha cha mani yera jao pjadeen pao ka kong cha bo atā maaro tu chitao go karin au ka lēnbi swira jao karin au go te yo tai pa toa ke baare. Karin au go xiao de ka ma Kobo lwanchou nare sao ngā le, le bengu tinje swa shibay nebi, jo za bi ro phi bhi me, palu ma ma ya, tinje dare tinje la bi, atay shu ya je la bi, nao so ma ro, suzu wa wa, odan tpo la bi ro, machi ma sa odan ne du, muwi diyao, siya twe te song dwa ghe baare. Mane momle nge ma, chao ne go ka li thosai la ra ne, li ga ga phi sen la re, ma ya go tu ya bi, นี่นัวเลยตัญญาลงไปปอมล่ะรู้ญาฉนองไปมาโหมี้มาตัญญาลงลายะนี่ฉนองไปเยจุรินะปัจฉีทาโลต่อดีล่ะบ่งาจ้องลุลุเตยร่อมั้ยทาเนี่ยนี่นัวตั้วไอ้เกษาโอ้อเส้นพี่เหล่ะมายะอเมโกรอบ่ามาเปลี่ยนไม่ผิดเว้ยเตยเสยลุนี่บีตรุต้องอย่างจ้องเยลีกาอะแต่อเส้นมาถ่ายไล่ไปโทรี่กั่นซุเลยฮะตัญญายมาลีเส้นนามองมวยตั้วโลบ่ามัดได้อะแม้ตามาไม่ชิโด เจมูยเอาเลยชามดุยเกี่ยวงารู้ดิบ้ามาลุ่มีลุ่นเลยกว่าเราไม่ใช่ในนี้ด้วยงารู้ตียามไม่เยอะกูสองยามมาละมาตีแม่แต่ช้านี่เลยโอ้ไม่ใช่หรอกล่ะสิ่งที่มาจ้าวันนี้อ๋อยางารู้มาเชิญวิชิวาดีเลยกว่างารู้อาลงตียารู้มากว่าประตูมางารู้ไม่เกินเลยโน่ที่ตียามางาอุศลาชูเลยไหมไม่เลยรู้มาไม่เข้าหูกว่า อารมณ์จริงจ้าตีนี่ยาบีอารมณ์อารมณ์จริงจ้าตีนี่พี่กว่าตัวเราพี่ฮะทำไมไม่มาเว้ยที่กองเอี่ยมเปลี่ยนตัวพี่ป้าตัวที่เอาเทเอี่ยมเปลี่ยนยาบุลูเสียเรามาช้าเลยตัวเปลี่ยนความมาพี่ไหมตัวอารมณ์เนี่ยลงจริงส่งตัวพี่รอเช่นเช่นมือเวียเสียตัวงูตัวบุตรเอ๋ยส่งพี่ไล่ไปเฮ้ยนี่มาพี่เนี่ยเลยไม่เปลี่ยนอะไรเสียไปเลยก้าวตัวกูไกลโลก้าวสิ่งกูพี่ตัวพี่ กาดกาโก้สวยเพื่อนมองเนี่ยเนี่ยแทงออกมาสาวเนี่ยแทงในเด็กเข้ามาหรอตีเอ็มมาลีมีอาชีพมองงูเสียไปด้วยบีกาบอกมาแต่เย็บไปจ้าวจีนี่ไปสิ่งออกมาสกาลาพี่เนี่ยตีเอ็มมาลี
တကားပိတ်တယ်နှစ်ခါကြားလိုက်ရပြီကားပေါ်ကိုမာယာနဲ့အောင်းရှောင်းနေပါပြီရဲပိုင်ကတော့ကားပေါ်မတက်သေးပဲတကားကိုပြန်ပြီးအပြေမှာဟိုးကြည့်တီကြည့်လှုပ်နေပါလေမာယာကစိတ်မရှိစွာလှမ်းခေါ်လိုက်တော့မရေတရေနဲ့တကားကိုဖွင့်လိုက်တော့ဘာမှမရှိတော့ပါဘူးသူတို့လည်းပါလာတဲ့ပတ်စံလေးနဲ့စီဝင်ဖြစ်ပြီးတထုံကိုမောင်းလာခဲ့ပါလေမိုးရဲ့အင်ရှိကားထိုးလိုက်တော့ပတ်ဝန်းကျင်မှာတိတ်ဆိတ်နေပြီးအိမ်ထဲမှာလည်းဘာမီးမှမရှိမှောင်မဲလို့နေပါလေအိမ်များမားနေလားရဲပါရဲ့သိကြပါရဲ့ဟာချန်ဝါကစားရည်မုန်းလေးကိုငါမမီရဲ့ကဲဒါဆိုလဲအိမ်ထဲကိုဝင်ကြမယ်ကွာငါအိမ်ထဲတော့မလိုက်ဘူးကွာကားထဲမှာပဲစောင့်နေတော့မယ်အေးဒါဆိုလဲလာလေကွာငါတို့ပဲဝင်ကြတာပေါ့မာယာနဲ့ရဲပိုင်ကချန်ထဲကိုဝင်သွားပြီးတကားပွင့်နေတာကြောင့်သူတို့လည်းအထဲကိုဝင်ကြည့်ပါလေအိမ်ထဲမှာတော့ပြင်းမောက်တွေပိတ်ထားပြီးမှောင်မဲနေတာကြောင့်မီးခလုတ်ကိုလိုက်စမ်းပြီးဖွင့်လိုက်တဲ့အခါမှာတော့မီးကမလင်းပါဘူးဒီတုန်းမှပဲအခန်းတစ်ခန်းလေးကအတန်တစ်ခုကြားလာကြောင်းသူတို့တွေဝင်ကြည့်လိုက်တော့အခန်းထဲမှာရှင်းနေပြီမဲ့ထုတ်တန်းမှာကျိုးဆွေးချတင်းနေတဲ့မိုးဝေကိုတွေ့လိုက်ပါတယ်အဲ့ဒီအချိန်မှာတော့အပြေမှာတယောက်တည်းကျန်ခဲ့တဲ့အောင်းအောင်းဟာစိလိတ်ကိုထုတ်မင်းညိနေတဲ့အချိန်မှာတော့လေးတစ်ချက်တိုက်သွားပြီးစိလိတ်ကပြုတ်ကျသွားတာကြောင်းဂုံအကောက်မှာတော့ကားရဲ့အောက်မှာချိတ်ပါလာတဲ့အဝိဇ္ဇာတစ်ခုကိုတွေ့ပြီးအံ့အားတင့်သွားခဲ့ပါတယ်အဲ့ဒီအဝိဇ္ဇာကတော့တဲကိုကံမျက်နှာချက်ကသူတို့တွေဆွဲချခဲ့တဲ့ပိတ်စာလေးတခုပါကားရဲ့နောက်ဘက်စီကထွက်ပေါ်လာတဲ့ခြေတော်တစုံကိုကားအုပ်ကနေတွေ့ရပြီးတော့မိမခြေတော်ဖြစ်ပြီးသွေးမရှိသလိုပြာနှမ်းလို့လည်းနေပါလေကားကိုပတ်သူရှိရာကိုလျှောက်လာနေပြီးအောင်းအောင်ငုံကြည့်နေရကဖေနံရက်သာလဲကြလို့တွားပါလေဒီတုန်းမှာတော့အိမ်လေးကပြေးထွက်လာတဲ့မာယာနဲ့ရဲပိုင်တို့လည်းကားပေါ်တက်လိုက်ပြီးသူလေဘာမှမမေးကားပေါ်ကိုတက်လိုက်ပါလေ။မာယာရဲ့ထွက်ဆိုချက်တွေကိုရဲဝင်တဲ့တယောက်ကလက်နေဆက်လိုက်ရရင်နဲ့မှတ်တမ်းတင်နေပါလေ။ဒါလေကိုယ့်ဟာကိုတက်တည်တာပဲလေ။ကျွန်တော်ထင်တာကိုပြောတာပါ။ခင်ဗျားတငယ်ချင်းမိုးဝေမှာအိမ်တွင်းရေးပြဿနာလေးတွေရှိတယ်။ဖိုင်လေးကစာရွက်တွေကိုဒီမှာကြည့်ကြည့်ပါ။ပြီးတော့သူတို့တွေဘယ်ကိုဆက်သွားလဲဆိုတာပြောအောင်။ကျမတို့ဖုန်းကြီးချောင်းပြန်သွားဖို့ဆုံးဖြတ်လိုက်ကြတယ်။ဒါပေမဲ့အောင်းမကောင်းတာတွေလှုပ်ပြီးသူမာယာဟာထိုင်နေတဲ့ခုံကိုအံ့ကျင်းနေလက်သေးနဲ့ကုတ်ချစ်လိုက်ပြီးကဲရပါပြီရဲပိုင်ရဲ့ကောင်းကိုအရှင်လျှော့ပါတော့တော်ကြဖုန်းကြီးကြောင့်မရောက်ပဲအကုန်တေကုန်ပဲမာယာပြောလိုက်တော့မှနင်းထားတဲ့လီပါကိုရဲပိုင်ကပြန်ယူပြီးသူတို့အားလုံးလည်းမအိပ်သေးတာကြောင့်လက်မခီးတစ်ထောင်နားပြီးကားပေါ်မှာပဲအိပ်လိုက်ပါတယ်ဒီတုန်းမှပဲဟီနိုကရဲ့ဟွန်းတန်ကြောင့်သူတို့တွေလန်လို့တော့ပြီးကောင်းငင်ကကြီးငယ်တို့ဟာနေဝင်အိတ်တန်းတက်ဖို့အတွက်ပြင်နေကြပါပြီအာငါတို့တွေအိပ်ပျော်သွားတာမိုးတော်ချုပ်တော့မရဩအခုမှပဲတို့အတွက်အလုံးကြုံစွန်းနေရရောက်တော့တယ်ငါတခုစဉ်းစားမိတယ်ဟာကျောင်းမှာရောက်နေတဲ့ကိုဘိုးတူကအခောင်းထဲကိုဝင်အိပ်တာနေမှတ်မိတာဗာလေမင်းတို့ဟာအိတ်ချင်လို့လားအေးငါအိတ်ကြည့်ချင်တယ်မင်းတို့ကောင်တွေစောင့်မေးလေကွာဒီတော့မှပဲအညံ့တွေပျောက်မှာကွာရဲပိုင်နဲ့မာယာကခေါင်းရံတက်ပြင်းချလိုက်ပြီးကဲပါကွာမိုးလေချုပ်ပြီငါအခောင်းထဲဝင်ပြီးတော့ရေရာချေလိုက်အောင်မေအခောင်းထဲမှာတညတာဖြတ်တန်းရအောင်မေကွာငါ့ကိုမင်းတို့တွေလိုက်ဆောင်မေခေါင်းထဲကနေငါပြန်ထလာတာနဲ့ငါဘဝရဲ့ရှင်သန်ခြင်းကိုပြန်လည်မွေးဖွားနိုင်ပြီကွာအောင်းအောင်တယောက်စိတ်ပိုင်းဖြစ်ထားတဲ့ပုံစံနဲ့ဥဆောင်ထွက်သွားပြီးရဲပိုင်ကထိုင်ရာကထလို့မာယာကိုလက်ခံလိုက်ပါလေကားကူတော်နေကိုရောက်တော့စင်မော်တင်တာလဘက်အုပ်တဲ့ရှင်မျိုးမျိုးပစ္စည်းကိုတွေ့ရပြီးအောင်းကတာလဘက်ကိုဆွဲလန်လိုက်ပါလေမှန်စီရွှေချထားတဲ့ခေါင်းတလားတစ်ခုပေါ်ထွက်လာပြီးအခောင်းကိုတလဲအချင်းချင်းတလဲကြည့်မိပါလေအောင်းကတော့ခုံတလုံးကိုယူလိုက်ပြီးအဲ့ဒီခုံပုံကနေတဆင့်အခောင်းထဲဝင်ပြီးအိတ်လိုက်ပါလေဒီလိုလှုပ်တာမကောင်းမှန်းလဲငါသိပါလေကွာငါ့ကိုအခောင်းပုံပိတ်ပြီးပါအသက်ရှူလို့ရအောင်တော့နည်းနည်းလေးဖွင့်ထားပေးကွာအောင်းအောင်အိတ်သွားတာနဲ့ရဲပိုင်နဲ့မာယာတို့လည်းကျောင်းပေါ်တက်ကြည့်လိုက်တော့ဆရာတော်နဲ့တန်ခါနှစ်ပါးလည်းမရှိတော့ပါဘူးအချိန်ကတော့တဖြည်းဖြည်းနဲ့ညတကောင်ကြောလာပြီးမြက်ခုံတွေလည်းလေးလံလာပါတယ်ငုတ်တို့ထိုင်လို့စူးစားအိတ်ကြပေမဲ့ဘလို့မှမရကားစီကိုပြန်ကားပေါ်မှာပဲအိတ်လိုက်ပါတယ်အဝေးစီကခွေးအောင်တဲ့နဲ့ညငယ်အော်တန်တွေထွက်ပေါ်လာပြီးအဲ့ဒီအချိန်မှာ
kurang nega migo muriya, lene lumiyo wenyau lawari. Migo ria, kurang nema, wewe lumiyani bi, kandala nama, suzi jatenlo tawari. Pokne sure midane do, ayah wedu teku piuja larago, akau nega, aau tiyau jalai pare. Hey, apinya maya la, siapa la? Akau mau balu dale gua, mana ujane? Dan lima hari le pihongwa. Aku mahu awang dia sahuri pianawi cawla mibah. Dan nahrau niya pian duduk macam ajau. Aku ngau topeno. Aku ngah penlo mayarau bau. Aku apun mau malu. Macam ye ni le. Tapi ye ma mian cium ma. Di nau pian jago topau bi. Aku nego sahsen cawla bari. Awang dia nana jenye olai bi. Aku nega tula bi. Kauni tekolong, tunglo jengalu nebiro, kenaliro kondelajiga, nyintelo tawari. Kare ma ini de, maya ne jebaingaro, eri tengo, lomwa macabau. Jengal dua, tidi dada atan pune sema, niau ngale lilan labiro, mana kente jo piala kebi, jadi dengui jala jau, jebaingu niau nula wari. Ha, hukang awam nudi utine, la, tawiro nuyau ha. อาข้าวเนี่ยมาไอ้กองยิ่งกองนี่มาฮะตัวตุ้งเพื่อนชอบอะไรย่าไอ้ตาเนี่ยอะไรก็ลูกกูชอบเจ้ากูลองเนี่ยกูชอบมาโลเฮียอ๋อถ้ารู้ก็มูลีโนเมงานยาที่จะฮับบี้กันละฮะเชฟไปเรียกพี่รอจะเทมาตัดชุดจะไปเอาอันตีนิ้วเมมายาก็สู้ยิ่งตัวบีอาข้าวพงโอ้กันยิ่งเนี่ยเชฟไปโอ้เปลี่ยนไปที่ลูกเนี่ยเนี่ยเอาตาเลยอาข้าวพงโอ้เพื่อนไอ้เด็กข้ามาโลอาข้าวเนี่ยมา อ๋อพี่กูจีเน่ที่เลี้ยงลูกตัวบ้านี่มีหน้าที่เพียงโอ้กูจีอยากเรียนเนี่ยเพราะฉะนั้นเอาหน้าอัตตาชนเอวีอ่ะเขาเย่ไม่ได้เพียงโอ้เลยกูจีลูกท้าวบ้านี่เนี่ยพี่รู้อ่ะเขาเนี่ยมาลงจงเนี่ยสู้อ่ะแต่นั้นจ่ายจ้ากันอ๋อเย่อ่ะพี่สู้ไล่ได้เฮ้เนี่ยเอาตาเลยจีกูเอ๋สัวเชิงโอ้ไม่บีเนี่ยจุ่มมาโลตั้งเอจีเลี้ยวอ่ะแต่เปล่าตัวเกี่ยวบ้านี่อ่ะจะเอามือมือเนี่ยอ่ะแต่เขย่าบี ย่าจีมงตัดดาลุตีบีเมตัดดีพี่อาเซียพามาไม่ใช่บ่ที่รู้มาเว้ยเสียรู้เนี่ยอุ้ยนุ่ยเชาลาบีรอไปรู้พี่ดาเลยจะกาจีรู้เองที่มาพี่อาพูดรู้อาเจ้าตัดดาอังสูบีรอเขาเนี่ยเว้ยไอ้ดาบพี่อาแต่ละนิวจีเดเว้ยที่เด็กเขาเว้ยจงูเล็กเว้ยอีลีสุมาตัวมาโรบาดเนี่ยมาโรแต่ละนักงงที่ไม่ยอมเชื่อโบกเว้ย ที่มาพี่อาที่ไปรู้เลยสักแห่งตัวพี่อาจะงงใจเลยบ้างไหมตัวเดียร์เราเชื่อมาเลยเลยถ้าเอาสิ่งเปลี่ยนไปอ่ะแต่ชูมีอารมณ์ตีเราไว้เปล่าอาเขาเนี่ยก็วิ่งไอเดียสุดละโอ้หน้าก็ไม่ใช่บุอาบอกว่าเลยพงเอาท่าดีเลยเลยเสียงเปล่าตัวลูกจะมาหรืออาข้างพงอากงมาไปเขี่ยวเลยกางกางชูนายอาเจ้าจีฮับไปท่าวายเขาไปเลยถ้าสุดเลยสับปีโร่เปล่ามายาก็ ดูเย่อโจโซโก้ใส่จีบีแอนด์เช่เจลูสก้าโก้ใส่จีโร่เปล่าละวายงารุนี่เอาไปเจนอร์เองเนาะอีฮะงาพี่ชงน้องมาอยู่ในโน่ดูรีอาลุเป็นยามานี่นี่ตียามเอลูรีลูเบทิมาเอฮะงารุอาลุอพี่ไม่แค่นายอุเชไปจารีอาลุเย่อพี่อาตุข้าพงอาแค่คนเดียวมาเวชียามีอะไรแค่อุเปียนตัวเมมายาหนีบารีเปลี่ยนอะไรลูกเสมาฮะ ตุข้าพงเปลี่ยนไหมอะไรมาเต้นลุงซาชิลุชิญาโป้อีเล่ทุ่มมาแต่ช้านี่เลยมาไม่ชิโร่ละเพื่อนนารีซาดิงเอเร่ตุข้าพงโอ้ยเจ้าเด็กข้ามาตัวกูเจริญสุนันเนจังรัศเชงาแต่เรียนปีลาบารีฮู้ละอาดูบ้าชาโร่เจริญเนี่ยสมาบ่เปล่าจันนารุเล่กูบุเน่กูเปล่าข้างกูเต็จจีเน่พูนบีรู้ยามละใส่จอมาพูนบีกูเปล่ากูรู้บ้าตาพูนยี่บีรู้ชอบฮอลีมาโต ที่เหลือเนี่ยตัวเนี่ยเลยแค่หน้ากูเฉาลาบีต่อเพียงเวลาไปแต่แค่โน่ไม่เว้นนี่บีโร่เนี่ยเอาสโลเลยเชี่ยเลี้ยนี่ตัวหน้าบีแต่กาบเอาเป็นเนี่ยยังกูสโลมีกลัวกูเฉาเลยโร่เพื่อมีมาแค่เนี่ยสั่งเย็บไปแค่เนี่ยมาสิเลยมีนายเจ้าที่ช่วยบอกฮะตัวรู้ทัดตัวลงอ่ะได้ห้าวน้องบอกพี่นี่ไปจีนี่เจ้ามาเอาเทมาโร่ชีดีเลวช้างนี่ละกูแต่หน้าไม่ยาบีจะพี่พี่เนี่ยพี่พี่ลาบีโร่ อะไรบอกก็ตัวเธอโลลาวารีเอลากาโร่ยาจีโมเย่เข้ามาเข้ามาเอากูเปลี่ยนจ้าลาวี
မာယာကရှောင်ရံပြီးဖမ်းလိုက်ပါလေ။လက်ထဲကိုကျလာတဲ့ခေါင်းမြက်ကြီးကိုကန်ရင်နဲ့မာယာတယောက်အော်လိုက်မိပါလေ။မာယာဘာဖြစ်တာလဲ။ပခုံးကိုလာကင်ပြီးရဲပိုင်ကသတိပေးလိုက်တော့လက်ထဲကခေါင်းကိုကြည့်လိုက်တော့ဘာမှမရှိတော့ပါဘူး။ကိုတခုခုထူကြတာတွေ့လို့လား။အော်ဤဘာမှမရှိဘူးကြီးလေဘာလို့လဲ။အဲ့ဒီအခါမှာဝိတ္တာလေးကလက်ထဲမှာကင်ထားတဲ့အိတ်ကိုလှမ်းပြီးတော့ပြင်းနေဒါမြာကြီးမုံရင်အိတ်ပါသူဒီမှာတခုခုဖြစ်ခင်အဲ့ဒီအိတ်ကိုပြန်ပို့ပေးဖို့တဲ့ကျွန်တော်တို့ကိုမှားခဲ့ပါလေသူအသက်ခံရပြီးတော့ကြံခဲ့တဲ့တခုတွေတော့ပျက်စီးပါဗျာကျွန်တော်တို့လည်းကြောက်လုံးလို့စတိုခန်းထဲမှာထည့်ထားခဲ့တာပါရေးပိုင်ကအိတ်ကိုတေချာကြည့်လိုက်တော့နှစ်ပေလောက်ရှိပြီးအမြင့်ကတစ်ပေလောက်ရှိတဲ့ခရီးဆောင်လက်ဆွဲအိတ်ပါစစ်ကိုဖွင့်ဖို့အတွက်လှမ်းကင်လိုက်တဲ့အခါမှာတော့ရေးပိုင်တော့သာသူခေါင်းပြက်ကြီးထွက်လာအောင်ပဲမာယာပြောကြောင်းရဲပိုင်ကလက်တွန့်သွားပြီးနောက်မှမထူးတော့ပါဘူးလို့ဆုံးဖြတ်လို့လက်နှစ်ဖက်နဲ့အိတ်ကိုညက်ဖိနှိပ်ဆန်းလိုက်ပါအဲဒီလိုနဲ့စိတ်ကိုခက်သွက်သွဲဆွဲဖွင့်လိုက်တော့စက်ကိုတစ်ထက်နဲ့စာအိတ်၆အိတ်ကိုတွေ့ရပြီးစာအိတ်ပုံမှာတော့ဒေါ်သူစားဆိုတဲ့နာမည်နဲ့မော်လမြိုင်ကလိပ်စာတစ်ခုတွေ့ပါတယ်ဒါကြောင့်ဒုပြင်မယ်လို့တော့ညာကြီးယုံလေးကလိုက်ပြစေလို့ဝင်ပြောတာလေကွာဒါကြောင့်ဒုပြင်မယ်လို့တော့ညာကြီးယုံလေးလိုက်ပြရစေလို့ဝင်ပြောတာမဟုတ်လားကဲစာရီတလောက်တောင်ရေးခဲ့ပြီးတော့သူ့အိမ်ကိုလိုက်မဖို့နဲ့တူတယ်။ဒါဆိုရင်တော့စာအိတ်ပေါ်ကလိပ်စာတိုင်းငါတို့တွေတွားကြည့်အောင်။ဟာတို့တငယ်ချင်းတွေရဲ့ကံကြမ္မာကအကုန်တူနေလားမသိပါဘူးဟာ။တထက်ထဲတော့တူမှာမဟုတ်ပါဘူးဟာ။ဘာပဲပြောပြောငါမသိချင်းတာ။ငါမသိချင်းသေးတာတော့အမှန်ပဲဟာ။သူတို့ရဲ့ကားလေးဟာမော်လမြိုင်ကိုပြန်ဦးတက်လိုက်ပြီးမာယာကတော့တွေ့တွေ့ငငယ်လေးဖြစ်သွားပြီးတော့အဝေးကရှုခင်းနေကိုလမ်းမျောကြည့်နေပါလေ။လိမ့်စာအတိုင်းမေးလာပြီးချန်ချန်ရှိကိုအရောက်မှာတော့ကားကိုရှက်လိုက်ပါလေ။အုံးမင်းနေနဲ့အုတ်ဆိုင်နေတဲ့နှစ်ထက်ပြင်းတော်အိမ်လေးတလုံးပါ။အိမ်လို့ဆိုရပါမယ်။အိမ်ကဟောင်းနှံနေပြီးချန်တကားလေးတော့ခံမထားဘူး။လူလဲမမြင်တာကြောင့်အေးဆုံပြီးဝင်လာခဲ့ပါလေ။ဒီတော့မှပဲတခုခုကိုခုန်နေတဲ့အသံမျိုးထိတ်လန့်သွားတဲ့ပုံစံနဲ့ရဲပိုင်ရဲ့လက်မောင်းကိုမာယာဖတ်တွေ့လိုက်ပြီးနှစ်ယောက်သာအတန်လာတဲ့အိမ်လေးစီကိုတလန်ချင်းရှုပ်လာခဲ့ပါလေ။မိန်းကလေးတစ်ယောက်ကတစုံတရာကိုဓာတ်နဲ့ခုတ်နေပြီးသူတို့ရှုပ်လာတဲ့မြင်းဒီလမ်းလေးကိုကြောပီးနေပါလေ။နေနို့ဘသူခွင့်ပြုလို့ငါ့ခြံထဲဝင်လာတာလဲ။ခွင့်မတော်မဲဝင်လာမိလို့ကျွန်တော်တို့တောင်းပန်ပါတယ်။ဒေါ်သူသားဆိုတာခမားလားဗျ။မာယာလည်းအိတ်စစ်ကိုဖွင့်ရင်းနဲ့အထဲကစာအိတ်တွေကိုထုတ်ယူပြီးတော့စာအိတ်တွေကိုထောင်ပြရင်းနဲ့ဟိုကျမတို့မြောက်ရီကလာတာပါအတော့ဒီစာလေးတွေပြချင်လို့ပါအဲ့ဒီအခါမှာခုတ်နေတာကိုရှက်ပြီးတော့သူတို့ကိုလှမ်းပြီးတော့ကြည့်ပြီးဓာတ်ကိုပြစ်ချလိုက်ပါတယ်အတော့သမီးမြကြီးမုံရေးခဲ့တဲ့စာရီလာပို့တာပါမျက်နှာကအကြောတင်းနေနဲ့ခက်တံမဲ့ပုံစံမျိုးပါသမီးကြီးမုံအမေသမီးလေးမာယလက်ထဲကစာရီတွေကိုကြည့်ပြီးခက်တံနေတဲ့မျက်နှာကချက်ချင်းအငိုဘက်ကိုပြောင်းလဲသွားပါလေဒီတုန်းမှပဲပြတင်းပေါက်တစ်ခုကတစုံတယောက်ကသူတို့သုံးယောက်ကိုကြည့်နေပါလေအော်အားနာလိုက်တာကွယ်အိမ်ထဲဝင်ကြပါဦးလာလာဘသူစားလေးတမိအိတ်လေးကိုဆွဲလို့ခေါ်ဆောင်လာပြီးအိမ်လေးကပရိဘောဂတွေဟာဖုန်တွေကအလင်းလင်းနဲ့တွေ့ရအဝင်းနဲ့ဖုန်တုတ်ပြီးထန်လိုက်ပါလေမာယာကတော့ချိန်ထားတဲ့တပုံတွေကိုကြည့်ရင်တနေရာရောက်မှတော့မြင်လိုက်ရတဲ့တပ်ပုံကြောင့်ပါဇက်အောင်သာဖြစ်သွားပါလေ။ညာကြီးမုံကြောင်စိလေးနဲ့တယောက်ချင်းရိုက်ထားတဲ့တပ်ပုံမှာသမီးကြီးညာကြီးမုံကအိမ်ကထွက်ပြေးသွားတာ။ညာကြီးမုံစီကဘာတည်းင်းမှမရတော့ဘူး။အိမ်ကလည်းအဆက်အသွယ်မလုပ်တော့ဘူးလေ။အတော်လဲသူ့ကိုဘယ်မှာသွားရှာရမလဲမသိခဲ့ဘူးလေ။သမီးနှစ်ယောက်ရဲ့အဖေရင်ကသူတို့ငငယ်လေးတည်းကပိုးထိပ်ပြီးဆုံးသွားရှာတယ်။အတော်လဲသမီးနှစ်ယောက်နဲ့ဘဝကိုမရက်တည်နိုင်တော့နောက်ပိုင်းတပင်လဲပြီးတပင်ထူလိုက်ရတယ်။မာယာစိတ်မကောင်းဖြစ်သွားပြီးဒေါ်သူစကိုကြည့်နေရကဗီရိုဝေါ်တင်ထားတဲ့ဓပုံမှန်ပေါင်းလေးစီကိုအကြည့်ရောက်သွားပါတယ်။ဒီဓပုံလေးကိုတော့သူမြင်ဘူးသလိုဖြစ်နေပြီးတေချာအောင်ကြည့်လိုက်တော့မြာကြီးကိုထုတ်ပြတဲ့ညမနှစ်ယောက်တွေဓပုံလေးပါ။အတော်ဟိုဓပုံနေရညမလေးကရောအငယ်မလေးမြာကြီးယုံနဲ့ကြီးယုံလေးကသူ့အမကိုအတော်ချစ်ရှာတာသူတို့နှစ်ယောက်ကဘဲသွားတွဲတွဲလေ
เป็นรอมาเดียวเทตัวเรื่องสุรามาชิวเอเชียนชิดใจเนี่ยมาเรียบบ่แต่มีจีก้าอเมกุรังพามาไม่เบียวเวอิงอาทัวตัวรู้เจียงลีจะเชิงลงงูนิชาเร่ตุเดียวเทอธิเจมีเจียงเฮียราบ่ตุอคุอิมาเวลาตัวโตเจียงลีก้าอเคนีก้าอเคนพิงงูมาทัวโตเวแต่เชิงลงอเคนเอาหนีโดราเวอจอตัวจีอยู่เลยอเคนีมาอเมียเอ็งหนีจะเต จะนี่มาโรจีอยู่ลีเลอิงอาทว่าบีตัวเลยคู่ที่พาตัดที่มามียาโรบุลีจีรู้มาไหมเชื่อไหมโยมายาวะจะโดนโดนเนี่ยแต่ใจอาศิโกเล็บจีเลยโรโดดูซามีน่าเปียตัวละกันเลยบีบ้ามามาพี่เดลูพี่นี่เลยบ่เลยตัวรู้สึกอาพี่นี่เนี่ยน่าอุกแค่ไหนกันแต่ทุลาละบ่อะโตอุกแค่ไหนอาประตูเล่มติวโนแต่หนุ่ยใจอะไรอะโต อะโต้อะแค่นี้อะประตูเล่มติวโนอะแต่หนุ่ยใจนี่อะไรถ้าอะโต้น่าอยากใจอะแต่มาใส่มันหน้ามือเลยตัวไปสานีบีเนตูเร่เก๋ๆเปลี่ยนใจหรอมาอย่างนี้เชื่อไหมเจ้าหน้าบีไม่ได้ทายมาหรอตัวนี่เอาสลงโง่ทอดูซากะอะเดี๋ยวโดนทุลุ่นในบ่ายใส่เนี่ยบ่ายอดันจะจูโก้เทจ้าเลยบีเอชิงกูเรงก็นี่เท่านี้ละเจ้าเปลี่ยนบุเปลี่ยนเลยบ่าย ที่รู้มาเว้อแค่เด็กก็ฮาลาลาจ้าเนี่ยเอาตาของลีส่งเงินลูกแค่เด็กก็ไปหนูจีเลยรอสบินสุภาโมเสยมีปัตย์มีเปรียบเนี่ยเช้ามาเลยแต่อยู่ด้วยลองจีด่าเลยลูดียาวก็กระเดมมาด้วยเลยบ่เลยแค่เด็กมาโรเทมินีเฮนีว่าจะเจนีบีตัวเอ็มยันช่วยเนี่ยเอาตัวลูกปงเสนีโตดูซากูจีเลยรอมองนางมองลาบีมีหนูเอ็มยันเลยก้ากูก็ยูใส่มังจ้า ตัวตัวจารุคู่เปลี่ยนจารุเลยมายารุกาลีทัดตัวเรียกเข้ามารอตมีรู้ยังอเมต้องมาไหมเอรีเชงก้าวก้าเส้นนี้กันเลยตีมาเลยมีอาเจียงยังวันนี้เชิดดูยาจังว่าก้าอเมพิจิตรกูจีบีรอเมียยี่รุยสีจ้าลาเกวารีตัวดูซามีบุเรมาเชียบอยู่ในเรื่องเชงตมีจีพีเดมีอาเจียงมงเจ้าลาบีเมย์ไปเห็นเชะอ๋อตมี นี่อุลีใจลีวันไหนอยู่เนี่ยมีเช็ดชันนี่ละอเมียเลยอเมลีอัดจ้าไปตมีรู้มีเช็ดมาใจเปล่าสูนี่เอร่าเวชันนี่รู้ราเวตมีรู้พานเนี่ยตัวสายมาเลยอ๋อตมีกาเลยไม่มีตาบัวสุราตากูตะเคลิงูพยาเร่ที่รู้เวอุซาพยาราบอกเวตัวพามียาเก่าหนีรู้เลยอเมเวชาจุยนี่ยาราโกทารีตมีรู้จีลาโรตีมาบอกเวอเมรู้มา ไม่มีตาเรจีเวลีตัวชิโร่สวางมองกาลูกชนเนตุเร่มาเล่าเย็บบุปผอากูยาราปอตมีเอ้อเมลีล่ะอากูยาบาลีไหมจอดูซ้ายสิกันสามวันที่คู่ด้วยตัวยามานี่เอาอะไรแทนนี่ไปยาวีตัวมีเปล่าล่ะลงสมมาแม่แม่ยาจีมูตินี่ไปตัวพี่เอ๋เลยยันจะไปพี่เดอเอาเนี่ยฮะพี่สมิโร่มาจากเกมาเมลีเล่งเงาอาลงโอตีนไปเขิดละบ่ ชิวโจ้ปลาตองนั่นล่ะพี่เอ๋สูเล่จวนเจียนไปรอตัวอเมริกาเนี่ยเล่าเลยเงี้ยไปเอร่าจังเลยตัวอเมริกาอยู่มูพี่เนี่ยไปรอปัจจุบันตัวเอาเนี่ยปีงาพี่เล่าไปมีบุเรก้าทุลาร์เลยมีอาเจียงมงเนี่ยเป็นตัวไปมีอาเจียงมงโอปีดีดีจีพยองพี่เล่าไปมีสองทุลูมีบุเรก้ามีอาเจียงมงทุลาร์เกี่ยวไปเห็นเช่นนี้เลยดอดูซากู เอาดินเท่ากับตั้งแต่ปีอันนั้นมูรีช่วยไล่ไปเอรีน่าสนใจเช่าเนี่ยตู้ด้วยเชฟีดานี่วันนั้นอยู่มีเชิงกูแค่มีไล่ไปมาเลยอะตัวเราเก่าหน่อยมองน้องชาเลยตัวบีบีอ่ะโอ้เลยน่ารู้เปลี่ยนมีเพียงอย่างไม่ติดละมาไม่เนี่ยเชื่อยูริอาเป็นสิริตาเตลายองไหมใครรู้มองเลยไล่เขาบ่หัวมันลุลุลันลันนี่รู้ยาระบ่มองที่เด็กเขาโดนมาไล่ไหนโน เอลุยเองมิงลาจาวไว้มีดอลูบี้ออกมาที่กังว่าอาจจะจีมามิงลาสาวนาลีจีมาเวทเตอร์เปาด้าสุโรมาตัวลุงไม่อยากบุ๋มมาไหมที่เกี่ยวมิงลาจาวมุชิเวตัวมันไล่เชนาจาวลีเซบีเปียวไล่ดาวะมองมาไล่มามาเจอเธอตัวยามาลีที่เดี๋ยวเขาเรียกว่ามาไหมเนาะเอ็มมาเมาเย่มามาเป็นไรนะมีหุ่นใครมาลาจูบุ๋มมีมีเนาะสิจ้าว่ามาไหมอะไรเด็กเขา ตัวเองมีขยี้ทัดวากีรามีอาเจียมวยบอกว่าด้วยจะเสียชูเปียงเลยตัวบ้านเลยแค่
ခရီးထွက်သွားတဲ့ညမှာတိုက်ဆိုင်စော်နဲ့မြကြီးမုံအပြင်ဖျားခဲ့ပြီးညကြီးမိုးချုံမှာအပြားတက်လာတာကြောင့်ဂရင်တလုံးစီတခန်းနဲ့အတူအိတ်တဲ့ညမကိုနှိုးပြီးမဲ့အိမ်မောကြလို့နှိုးမရဖြစ်နေပါလေ။အခန်းပြင်ကိုထွက်အရေးပေါ်စီးရီထားတဲ့ဗီဒီယိုရှိရာရှောက်လာပြီးဗီဒီယိုနောက်ကိုရောက်မှတော့အောင်တင်နဲ့စုံခဲ့ပါလေ။မြကြီးမုံတမိဘာဖြစ်လို့လဲ။ဖျားနေလို့မှန်တယ်။ဟာချစ်ချစ်တော့ပူနေပါလား။လာလာဒီမထိုင်တောက်စီကိုရင်နှွေးပါလုပ်ပေးမယ်။သူပြုစုတာကိုမခံချင်ပေမယ့်မဟန်နိုင်တို့တာကြောင့်အသာငြိမ်နေလိုက်ပါလေ။ကဲရော့ဒါလေးတောက်လိုက်နော်။စီတုံးလုံးကိုခွက်ကနေမို့တောက်လိုက်ပြီးပထွေးနဲ့နှစ်ယောက်ထဲမနေချင်ပေသူ့အခန်းကိုပြန်လို့လုံယုံစွာအိပ်ဖို့အတွက်မတိစိတ်ကတတိပေးနေပြီးခေါင်းတွေကမိုးနေတာကြောင့်ခဏထိုင်နေတော့မှတော့"ဩအစာမရှိပဲစေးတောက်လို့မရဘူး။ရော့ကွေကောင်းနဲ့ပေါင်းပေါင်းလေးစားလိုက်"ပြန်အိတ်လိုက်နော်တီတီကြီးကြီးနဲ့ကောင်းကောင်းမွန်မွန်ဆက်ဆံပြီးလူတလောက်သာဂယုစိုက်တာကြောင့်ညကြီးမို့ဟာကြောက်စိတ်တည်းလျော့ပါသွားခဲ့ပါတယ်ကော်ဖီနဲ့မုံကုံသွားတဲ့အခါမှာတော့ရီဝီမူးရစ်လာပြီးအဖျားကြောင့်ဖြစ်မယ်လို့ယူဆပြီးတော့အခန်းကိုပြန်မို့ထရက်လိုက်တဲ့အခါမှာတော့မိုက်ကနေဖြစ်သွားပါတယ်ကြီးမုံတမီးဘာဖြစ်တာလဲလာလာလာအိုတမီးခန့်ကိုလိုက်ပို့ပေးမယ်သူ့ကိုပြိဖက်ချုံနောင်လိုက်တာတိလိုက်ပြီးဒီနောက်မှာတော့ခြားခြားလဲသွားပြီးဘာဆိုဘာမှမသိအဖြစ်ပြက်အလုံးကိုတိတိချက်မတိတိချက်နဲ့မကြုံစဘူးထုခဲ့တဲ့အရာသာမျိုးကိုတနေ့တစ်ပိုးရရှိနေပြီးခံစားနေမှုရတာကနှစ်လူပဲကောင်းနေသလိုမိုးဟိုက်နွမ်းလျာနေတာကလည်းအကျဉ်းကြီးပါအချိန်ကြီးဘလောက်ကြာသွားတယ်မသိစိတ်နဲ့လူပြန်ပြီးပူးခဲ့သွားတဲ့ချိန်မှာတော့သူမကိုဘောမှာအရာတစ်ခုဖိစီးနေတာတည်သွားပါလေအရာရာဟာနှောက်ကြလို့သွားပြီးတော့တိမ်ပေါ်ကနေပြုတ်ကျလာသလိုခံစားလိုက်ရပြီးနောက်ဆုံးတော့မြကြီးမုံတတိမိသွားခဲ့ပါလေ9နာရီလောက်မှအိယာကထနိုင်ပြီးအခန်းလေးကိုဘလို့ပြင်ရောက်တယ်မသိညမလေးကိုလည်းမတွေ့ခရင်မော်ကဆင်းလိုက်ပါလေအပြူဝဝင်းစွာအပြူဝဝင်းစွာလှသွေးကျွေနေတဲ့သူမဘဝတစ်ခုလုံးဖျက်ဆီးခံလိုက်ရပါပြီညမလေးကျောင်းကပြန်လာတဲ့အချိန်ထိတယောက်တည်းအခန်းအောင်ပြီးကြိတ်ငုံနေုံကလွဲပြီးတော့ဘာမှမတက်နိုင်တဲ့ဘဝပါအောင်နေကတော့အောင်နိုင်သူတယောက်လိုအရက်နဲ့အမီးကိုမြင်ရှက်စွာစားတောင်းလို့နေပါတယ်ကျောင်းကပြန်လာတဲ့ညမလေးကမမနေမကောင်းဘူးဆိုဦးဦးပြောတယ်ဟုတ်တယ်ညမလေးကဲရေသားချို့တော့မမအခန်းရှင်းနာမယ်နောက်နေ့ညမလေးကျောင်းသွားတာနဲ့ပထွေးကအခန်းထဲရောက်လာပြီးဓာတ်ထုတ်ပြီးတော့စိတ်ကြွစေတိုင်းမြကြီးမုံကိုမြကြီးမုံရဲ့စိတ်တွေတယိုးတယီဖြစ်လာတော့မှနှစ်ပါးသွားဆက်ခင်ပြီးတော့ကာမကိုအာရမယူခဲ့ပါတယ်သူတို့ရဲ့အမေပြေရောက်လာခြင်းမှာနည်းနည်းသက်သာခွင့်ရောက်ပြီမဲ့အကြောင်းအမျိုးမျိုးပြပြီးဆိုင်ကနေအိမ်ကိုပြန်လာတတ်ပါတယ်ကြာလာတော့မြကြီးမုံဆေးဆွဲလာပြီးအောင်နေလာမဲ့အချင်းကိုမျောတက်လာပါတယ်ဆုပ်လဲဆူစားလဲယူဘဝနဲ့မြကြီးမုံကိုဘွားကိုစိတ်ပြဲလို့လာပါတယ်သူနဲ့ပထွေးကိစ္စသူတို့မိတိမှစိုးရိမ်လာပြီးဘသူမှအတိမပေးဘဲနဲ့တယောက်တည်းမူးရည်စေးအပေါ်တာယာနေမိပါတယ်အရင်တုန်းကတိတ်ချေကြပြီးတရွဲတွဲနေလာတဲ့ညမလေးနဲ့လေခက်ခင်ခင်နေလာပြီးညမဖြစ်သူကစာတစ်ဖက်နဲ့ဆိုတော့တတိမပြုတ်မိပါဘူးနောက်ဆုံးတော့ကာမကြီးကြုံဖြစ်ကလွန်မြောက်ဖို့အိမ်ကနေထွက်ပြေးလာခဲ့တာပါအောင်နေကတော့အမေကိုယူလို့အားမရမယ်တမီးကိုပါထက်ယူထားတာကြောင့်အမေနဲ့တလင်နဲ့မယားဖြစ်ကယုံထွက်လိုက်ပြီးမြောက်ရီမှာကိုဘဝကိုယုံကန်နေခဲ့ပါတယ်ဒါပေမဲ့လေစေးတော့ပြီးတာနဲ့တကူလုံးကတက်ကြွနေပြီးနှစ်ပြီကိုရောက်နေတယ်လို့ခံစားနေတာကြောင့်အစွေကြီးလေးစွဲနေပါပြီစေးတော့ထားတဲ့အချိန်မှာတနေ့ကမနာတဲ့လုံနိုင်ပြီမယ်အာနိသင်ပြေသွားရင်တော့ဂရင်မောကမထနိုင်တော့ပါဘူးမြကြီးမုံထွက်သွားတော့ဘာမှမသိချာတဲ့ဒေါ်သူစာနဲ့ညီမလေးတို့ဟာဘယ်တော့ပြန်လာမလဲဆိုပြီးဝန်နေပက်လက်ဖြစ်နေပါတယ်။မြကြီးမုံမရှိတော့သူ့ဘောအမြင်ဆောင်မှာအဖြစ်မှန်တွေရှင်းမိသွားမှာဆိုပြီးတော့အောင်နေခဏငြိမ်သွားပါတယ်။မမသမီးလင်းနောက်လိုက်သွားတာပဲဖြစ်မှာပါ။တကယ်ပြမိသားစုကိုအရှိအအောင်လှုပ်တယ်။ပြန်လာရင်တော့လုံးဝလက်မခံနဲ့တိလား။အဲ့ဒါဘယ်တော့မှမပြောင်းနိုင်လေ။မောင်ရဲ့သဘောလားပဲ။အတက်ငငယ်လင်းလေးကိုအစွဲကြီးဆွေးနေတဲ့ဒေါ်သူစာဟာအာကောင်မောင်းတဲ့အစ်စ်တွေကိုတက်မဲ့စိနေမောင်းတဘောလို့သာလက်ရောခဲ့ပြီး
တမီးပြောက်ကိုလည်းလှိမ်မရှာဖြစ်တော့ပါဘူးဒါပေမဲ့စစ်တပ်နဲ့အရွယ်မြကြီးယုံလေးရဲ့တင်္ကာမကင်းတဲ့မျက်လုံးတွေကြည့်ပင်များလာတဲ့အခါမှာအောင်တင်တယောက်စိတ်မလုံတော့ပဲစင်ကြံကြံပါတယ်ပြည့်အမမြကြီးမုံကိုနေဆက်မှာတွေ့ခဲ့တယ်လို့လိန်ညာပြောလိုက်ပြီးအမကိုတွေ့ချင်ရင်တော့သူ့အမေမသိအောင်စီစဉ်ပေးမယ်လို့အယုံသွင်းလိုက်ပါတယ်အမကိုလွမ်းဆုံနေတာကြောင့်မြကြီးယုံဟာအောင်တင်စကားကိုရုံစားပြီးတော့အမေမသိအောင်ခေါင်းငြိမ်လိုက်ပါတယ်ဒီခါမှာအောင်တင်ကတော့ယူရီးယားဘက်လူကုန်ကူတဲ့ဒူးစရိုက်အဖွဲနဲ့ထည့်ပေးလိုက်ပါတယ်ရုံစားခံလိုက်ရတာကိုမသိတဲ့မြကြီးယုံလေးဟာတပတ်နိုင်ငံကိုကူးတဲ့အချိန်ရောက်မှမလိုက်လို့လားကြောင့်အပြင်းထန်ရုံးကန်ထွက်ပြေးတဲ့အခါမှာတော့ဒူးစရိုက်အဖွဲရဲ့လိုက်လံရိုက်ပုတ်ခြင်းကိုခံရပြီးတနားစပယ်တေဆုံသွားခဲ့ပါတယ်တမီးကြီးအိမ်ကထွက်သွားပြီးတော့တမီးငယ်ပါပျောက်သွားတဲ့အခါမှာဒေါ်သူစာတန်နီယဝင်လာပေမဲ့တက်တည်မရှိသလိုဆွဆွဲဖို့လေအာဒီတာပြင်းပြင်းချစ်ချင်းကခွင့်မပြုနိုင်ပဲဖြစ်နေပါတယ်ဒါပေမဲ့ပရာလောကသားဖြစ်တဲ့မြကြီးယုံရဲ့ခွင့်လွန်မှုကိုတော့အောင်တယ်မရခဲ့ပါဘူးလင်မယားနှစ်ယောက်တည်းကြံ့ခဲ့တဲ့အင်ကြီးမှာအချောက်လန့်တွေရှိလာပြီးတော့ဒေါ်သူစာကိုယ်တိုင်ဘာမှမကြုံမိမေအောင်တင်အတွက်တော့အိမ်မက်ဆိုးတွေညတာရှည်ခဲ့ပါတယ်ချောက်လန့်နှိမ့်ဆက်ခြင်းကိုထင်းပြခြင်းတွေကိုအောင်တင်မခံစားနိုင်ပဲရူးကြောင်ကြောင်ဖြစ်လာပါတယ်အောင်တင်ဘဲကိုပဲသွားသွားပစ္စည်းတစ်ခုနဲ့ပေါက်တာခင်းရပြီးအိတ်နေတုံးမှလည်းခဏခဏလဲပင်လာညစ်တာကြောင့်ထိုင်းဘက်ကိုသွားမေဆိုပြီးအောင်တင်ထွက်သွားခဲ့ပါတယ်မြကြီးမုံအတွက်ကန်ဆိုးကျင်တော့အောင်တင်ထိုင်းဘက်ကိုမသွားခင်မြဝရီမှတထောင်နာပြီးသူမအလုတ်လုံနဲ့ဒုက္ခဘုံဟိုတယ်မှာလာတဲတာနဲ့စုံသွားခဲ့ပါတယ်ဒီအခါမှာတော့စကားနားမထောင်ရင်သူညမလေးကိုဒုက္ခပေးမယ်လို့ချင်းချောက်တော့ဘာမှမတက်နိုင်ပဲအောင်နေပြုတ်သည်မြနုရပြန်ပါလေအောင်နေလာတိုင်းမှာအခန်းခုမှာတဲပြီးတော့ထိုင်းဘက်ကိုသွားတာများတော့အောင်နေလေဆေးဆွဲလို့လာပါလေမြကြီးမုံကိုရင်းထနေရင်ဆေးရှာခိုင်းပြီးမြကြီးမုံခမအလုတ်တစ်ဖက်နဲ့ပထွေးကိုလင်းလို့ပြုစုနေရပြီးဆေးရလို့ပြန်လာခြင်းမှာအောင်နေကဆေးငက်ပြီးတော့ဖောက်ချင်တယ်လို့ဖြစ်နေပြီးဆေးရှာရတာကြာမလားဆိုပြီးရိုင်းနဲ့နှိမ့်ဆက်ပြန်ပါလေမြကြီးမုံဟာလူယုံမာနဲ့ဝေးရကိုထွက်ပြေးပြီးမှကန်ဆိုးရပြန်ပါလေတနေ့မှာတော့မွန်လမြိုင်ကတက်လာတဲ့အိမ်ကြီးချင်းဥပလူနဲ့စုံပြီးမြကြီးယုံလေးပျော်ဆုံးနေကြောင်းသိလိုက်ပါလေအောင်တင်လက်ချက်မှန်တိလိုက်ပြီးညမလေးဘဝရှည်တည်နေသွားပြီဆိုတဲ့စိတ်နဲ့စိတ်အနာကြီးနာလို့တက်ဖို့ကြံလိုက်ပါလေအမိစီကိုပေးဖို့အတွက်စာရီထည့်ထားတဲ့အိတ်ကိုဝေတာလေးကိုပေးရင်နဲ့သူမရှိတော့ရင်တော့အပေါ်ကလိမ့်စာအတိုင်းပဲသူမအိတ်ကိုပို့ပြီးပို့မှားခဲ့ပြီးအောင်တင်အိတ်နေတော့ဓာတ်နဲ့ထိုးတတ်ဖို့မြကြီးမုံဓာတ်ယူလာခဲ့ပါတယ်ဓာတ်နဲ့ထိုးမဲ့အလုံးမှာတော့အောင်တင်နိုးလာပြီးမြကြီးမုံရဲ့ရင်ဝါတက်တဲ့ကိုပြန်ထိုးချလိုက်ပါတယ်သူ့အိမ်ထဲမှာဓာတ်တန်းလန့်နဲ့မြကြီးမုံတည်သွားခဲ့ပြီးအလောင်းကိုဖျောက်ဖျက်ဖို့အောင်တင်စူးစမ်းလိုက်ပါတယ်တကိုယ်လုံးကိုအပိုင်ပိုင်လီလေလုံးနဲ့အိတ်သေးကိုထည့်ဂရင်အောက်မှာထားလို့ခေါင်းတကြကိုတကြဖြစ်နေတဲ့အလောင်းကိုအောင်တင်သွေးပြက်လို့နေပါလေ။ခေါင်းကိုတော့လှီလို့မရတာကြောင့်စပင်ကကိုင်းမျက်နှာကျက်အပေါက်တွေပြစ်ထည့်ပြီးတစားစီစုပ်ပြဲနေတဲ့အဝတ်စတွေကိုမျက်နှာကျက်အပေါက်တွေပြစ်ထည့်လိုက်ပါလေ။ဂရင်အောက်ကအထုပ်ကိုတွေ့ရင်လေဘယ်သူဘယ်ဝါမှမသိခေါင်းကလည်းကြာရင်ပြက်စီသွားပြီးတော့ဘာမှလည်းမှတ်မိနိုင်စရာမရှိတော့ပါဘူး။ဒီနောက်တဲခိုခန်းကထွက်သွားပြီးဒေါ်သူစစီကိုပြန်သွားလိုက်ပါလေ။အောင်တင်တယောက်စိတ်ကြောင်သွားပြီးခေယောင်ကရန်းနေပြောနေပြီးတော့သူ့ရဲ့ပယောကားကြောင်တမီးနှစ်ယောက်လုံးထွက်ပြေးသွားမယ်ဒေါ်သူစာရှိတ်မိသွားပါလေ။အောင်နှင်းကိုအရှက်မူးအောင်တိုက်အခန်းထဲမှာတန်ကြိုခတ်ထားလိုက်ပါလေ။တမီးနှစ်ယောက်တွေအချစ်ကြီးကြီးရတဲ့အောင်နှင်းကိုဂလဲစာခြေရမှာပါ။သူကဘုံရဲ့အခန်းကုန်မှာဖြစ်ပွားခဲ့တဲ့အစိမ့်သည့်မြကြီးမုံဟာမလွတ်မကျွတ်ပဲရှိနေပြီးတော့သူဘဝကိုဖျက်ဆီးခဲ့တဲ့အောင်တဲ့ကြောင့်တရေဘဝမှာရုပ်ကြောင်တွေကိုမုံတီးတယ်လို့မူးရည်ဆေးကိုလည်းမုံတီးနေပြီးအဲ့ဒီအခန်းကိုတော့မူးရည်ဆေးတဲလာတဲ့ရုပ်ကြောင်သားတစုစိုက်စိုက်မြင်းမြင်းရောက်လာချိန်မှာသူတို့ရဲ့အသက်ကိုတစစီဖဲ့ချွေယူလိုက်ပါတယ်ရဲပိုင်နဲ့မာယာပဲကျန်တော့ပြီးမာယာကတော့မင်းကလေးလေးဖြစ်မူးရည်ဆေးဝါတဲလာတာကိုမသိရှာသူတယောက်ပါရဲပိုင်တို့ရဲ့ကားလေးဒေါ်သူစာတို့အိမ်ကမောင်းထွက်လာပြီးလမ်းမှာတော့ဒေါ်သူစာကတမျိုးကြီးပဲနော်အေးဟာတမီးနှစ်ယောက်လုံးတည်သွားလို့စိတ်ဖောက်သွားလားမသိပါဘူးထားလိုက်ပါတော့ဟာတို့တောင်ဝင်ကြည့်ပြီပဲ
ngaru kuti, pama te chamati ati bala. Nem yajimo chow, tita poe mati chenola. Mati jimawa, poe tila lili, tibu nila lili, chile mea. Tupeo da chamli. Tauneo domili. Hm? Nim papurale. Pobawa, miarigo piani, toting a genuine tirane petabiro. Shiga painili, taunebe doni alomelo, purava. A table machine, ha. Garo Padu Oma Mata Khe Wuli. Ari Dwe, Kai Lune Tati Ma Ma Shida. Taiku Gan So Shari Mi Da Su Veno. Nga Ange Ma Liu Po Vita Na Mi E. Palu Ti Toa Shale Ma Ti U. Ni Dodo Za Ene Ma, Nau De Tu Cha La Dwe Ghe De La. Kariye Mo Ma, Say Ma Na Ne Liu Di Yau Pe Dwe Ghe Re Li. Ni O, Pa Dwe Ghe Lu Le. Ari Kariye Oma Yo, Ni Pa Ma Ma Dwe Ghe U La. Nga bau tuya male shay pa ye, niale a tay delane. Tinne, nga ube choked up pimelo. Gadin oma, te yema, nyajimu, a tuya. A canega, tanuri a chi canayare, simaman ore, onia, gringo, jomilo, jammy boma, quatami, quadrigo, ganjalo, nivari. Gadin ogani, a dandaku jarajo, leji lado, gadin oga, dodabi, tulare. Tayema, nya jimoma. Jolaneja, only de chema, Toduza, Wella Bido, Timehi, Bontetari, Lemango, Only Pigo, Picha, Bilebari. Toduzale, nya jimuye, Sarigo, Peshu, Pijimaro, Only ye, Shuma, Kebone, nya jimongo, Taketuma, Only Pitejo, Atecha, Dilebari. Asago, Nemia, Sarnide, Onengo, Jibi. Ne wa an sata, Ditame Tanaka. Nain to a now song saya jime pisi yame. Sani de Timelo, Pioja, Dwabido, Ninangeline, Moji Lavi, Doduza, Nomaro, Miaji Mone, Miaji Yonuye, Winyaniba. Doduza, Letema, Atali Dago, Gainabi, Aundi Maludome, Dinibari. Doduza deo, Daga in Tayega, Miye, Sija Navy, Dodaja, Mieloni, Niyebi, Dago, Flemialo, Ago, Kocha, Lebari. Shebane, Mayaga, Kawama, Niota, Daisy Navy, Tedondone, Kaga Mubama, Ludio, Lensho Nidia Dami, Jale Bari. Erino, No Kanika, Sipwitan, Javi, Leji Lado, Doduza, Bigede, Elia, Kawama, Bianba, Lahirama. Sigale, Puenibi, Dionidio, Gilado, Mayaga, Egoju, Pala Genide, Sabinine, Naji Moye, Gong, Tulabari. Maya Lemmy, Kamya Jigu, Lunado, Sheba and Chira Ogu, Pioja Dwabi, Mialoso, Puinare, Kama, Sheba and Le, Joa Leane, Kala Gango, Lecha Lebari. Lemigo, Tuja Dwabi, Nebet Dome, Lenuabima, Pidizan Nitane, Shote Padwabido, Kamutkune, Taimibi, Ashendi, Yetan Dwabari. Sheba and Nelso, Diletaga, Kadaka Puimido, Maya Lucin, Tadwaraba. Adwala, Pianide, Nia Pitajo. Kume Luri, Shomlawe, Ati Quingua Geda, Mini Painado, Shimawa. Najemu Wilinago, Kansa Pidenau, Papi Kelesura, Tria Dwabi, Shimon Pachenga, Moketa Suro, Sheba and Lutem Dwabi, Karema, Pemi Nirawa. Sweka and Lu Sharanigo, Suevido, Karega Tabu, Juzabi, Gileto, Ene, Najimoye, Kamjejiga, Mshidova. Baby Weyago Gilo, Mayago Shajido, Madurane. Say Bubi, Gabo Dwede, Lepe Gileto, Aniga Chonego, Pipi Jin, Sinwanibari. Maya, Neoli Palumuri. Chontego Yado, Maya Ga Chonle Shonibi, Shiga Shinzoti, Shibari. Shirego Taimin Tujabi, Maya Sigo Gudabi, Ana Yado, Maya Ga Mulu Mukene, Shio Jemingo, Chine San Tola Jene, Maya Go Sweta Libari. Look, now look. Ni palumuli. Tatemlu. Gale teema be a tokao, but can't I know? Teema make a sabjama. Maya song yon yuni, shego do dobi, chinego chicho jado lamadi, sukene, mu dobari. Shidego molo, maya go shajido, maya ga shinini babi. Erane, maya ye lamont pego, lansuebi, shivo go piangulane, kamaro, chido tepego, sansue kenyabi, chihan pietuabido. Legido, Shirima, Kamopare, Nya Jimoma. Now so Agu Yapine,
ဖယားသခင်ရဲ့ဂုဏ်တော်ကိုရှုပ်ပွားပြီးတရဏဂုံစောက်နေပြီးတော့ဒီချိန်ရေတွေကနေလှိုင်းကြီးရဲ့တွေထွက်လာပြီးသူတို့နှစ်ယောက်ကိုတိုးနှင်ပေးလိုက်သလိုဖြစ်ပြီးတော့ရေတွေကနေတိုးထွက်ပြီးကန်းဆက်ကိုကူးခတ်လို့ရသွားပါတယ်ကန်းဆက်အယောက်အစုတ်သေးကရေတွေပြန့်ထွက်သွားလာကြောင်းအသက်ရှူလို့ရသွားခဲ့ပါတယ်မာယာရဲ့အကျိုးမင်းမသိချင်ပါနဲ့ဟာသေးဖို့ဆုံးဖြတ်ပြီးပေမဲ့တကယ်တမ်းသေရတော့မယ့်အချိန်မှတော့ရှင်သန်တင်ကြံရစ်ဖို့မျော်လင့်နေမိသေးတယ်နော်အေးပါဟာငါကတိပေးပါတယ်ထမလို့တော့ပါဘူးဒါဆိုနေအိမ်ကိုပြန်ပို့ပြီးမယ်နော်နေရောဘယ်တော့မှလဲရှဲပိုင်ငါတော့ဇော်ဒီကကြောင့်ကားပြန်ပို့ရင်းနေဖုန်ကြီးဝင့်မယ်လို့ပဲစိတ်ကူးတယ်ဟာမာယာတယောက်စကားကိုအဆုံးသတ်လို့မောသွားတဲ့ပုံနဲ့ဇပွဲဘော့ကရေခွက်ကိုယူတော့လိုက်ပြီးသူရဲ့အုပ်ကြော်ဆိုးကမမိတ်မတုံစူးစူးရဲရဲကြည့်ရင်းနေဘောပင်ကိုပိတ်လိုက်ဖွင့်လိုက်လုံနေပါလေ။ကဲကျွန်တော်လေခမရတွေအချိန်တော်ပိတ်လိုက်ရနေပြ။လူတည်မှုတွေကမတော်တဆမှုတွေပဲထားပါတော့။နောက်ထပ်ထူးခြားမှုဖြစ်စဉ်ဘာတွေဖြစ်ခဲ့သေးလဲ။ဖြစ်သည်များအားလုံးတရင်မှတက်တယ်ဆိုပြီးပုံချနေ။ဒါဆိုရင်တယောက်တည်းကြံခဲ့တဲ့ရေးပိုင်အကြောင်းလေးပြောပါဦး။သူဖုန်းကြီးဝစ်မယ်ဆိုပြီးဇော်တိကကြောင့်သွားမယ်လို့ဖြေသွားတယ်။အဲ့ဒီနောက်ကျမတို့လမ်းခွဲခဲ့ကြတာပဲ။ဖုန်ကြီးမဝစ်ခင်ကျိန်စာတွေပြအောင်အတိတ်တည်းနှစ်ကျိန်လောက်ဝင်အောင်မယ်လို့လည်းပြောတယ်ရှင့်ရှင့်မှာဖြစ်ခဲ့တာတွေကအမှန်ပါပဲရွှေပိုင်နဲ့ကျမလမ်းခွဲပြီးနောက်ပိုင်းမှာတော့ရွှေပိုင်ကြောင့်ကျမစက်မသိတော့ပါဘူးခင်ဗျားတွေ့ဆိုကြမှာလူတွေကအများကြီးတည်ပြီးတော့တက်တဲ့လူကတယောက်တည်းဖြစ်နေတယ်ခင်ဗျားတငယ်ချင်းရွှေပိုင်ကဖုန်ကြီးမဝစ်ဖြစ်ဘူးအိမ်မြန်သွားတယ်နောက်ထပ်ရွှေပိုင်လေးမှာရွှေပိုင်ကိုသူ့အိမ်ကစိတ်တစားစေးုံလာတင်သွားတယ်အဲ့ဒီနေ့မှာပဲမူရည်စေးတည်ဆောင်မှုနဲ့ဖမ်းလိုက်တယ်။အမှုစေဖို့ရုံးကိုထုတ်တော့ထောင်ထဲမှာသူကတေးနေပြီ။ရဲပိုင်ကတငယ်ချင်းအားလုံးကိုသူ့တက်တဲ့အကြောင်းဝန်ခံသွားတယ်။အင်းကြီးကိုကြိုးလို့ပြီးတော့ထောင်တန်းတိုင်းမှာကိုယ့်ဟာကိုဇဲကြိုးချတက်တည်သွားတယ်။ရဲစစ်ချက်ရဒုတန်သမားကတရေမှမဟုတ်ဘူး။ရဲပိုင်ပဲမမာယာကျွန်တော်တို့စစ်ချက်ကိုတလွဲဖြစ်အောင်မလုပ်ပါနဲ့။ကျွန်တော်တို့ကအစီရင်ခံစာတင်ရမှာပါ။ကျမပြောတာအမှန်ပဲရဲပိုင်တက်တာမဟုတ်ဘူး။ညာကြီးမုံဆိုတဲ့တရေမတက်တာရဲပိုင်ကလည်းအဲ့ဒီတရေမတက်တာဖြစ်မှာပဲနောက်ပြီးရဲပိုင်ဟာသူမတက်ပဲတက်ပါရဲဆိုပြီးဘာလို့ထွက်ဆိုရမှာလဲမဖြစ်နိုင်တာရှင်ရောကျမောက်ဘာတက်တည်ပြเสียရှိလို့လဲထောင်းနေရမှာသွေးနဲ့ရေခဲ့တဲ့စာတက်တည်ပြနေတယ်ရဲပိုင်မသိခင်လက်မောင်းသွေးဖောက်ပြီးတော့ရေခဲ့တာဖြစ်နိုင်နေပါသူတည်တော့လက်မောင်းမှလည်းပြက်ရှာတန်ရနဲ့သွေးတွေထက်နေတော့မယ်ကဲဒါတော့ထောင်းနေရင်ကစာကိုပြန်ပြီးကိုရေးထားတဲ့စာပဲဗျတဲ့ပုံမှန်တယ်လေရှိပါလေအားလုံးကိုကျွန်တော်တက်ခဲ့တာပါလေဒီတော့လူတက်သမားကရဲပိုင်ဖြစ်သွားပြီပေါ့တရေဆိုတာတကယ်မရှိပါဘူးဗျခင်ဗျာထင်းအောင်ထင်းမဖြစ်လို့နေပါပါကျမထင်းအောင်ထင်းမဖြစ်နေလောင်ကျမကြီးမစိုးရွားသေးပါဘူးရဲပိုင်တက်တာလုံးဝမဟုတ်ဘူးတရေမှမြာကြီးမုံတက်တာပါရှင်ကျမတို့နားမှာအဲ့ဒီတရေမှတစ်ချိန်လုံးရှိနေခဲ့တာပါဒါဆိုမင်းရဲ့ဇလန်တွေကအဓိကစက်ကောင်မြာကြီးမုံကအခုပင်ပါလေသူအခုဒီမှာရှိနေလားကျွန်တော်တွေ့ချင်တယ်ဘာကြောင့်လူတွေကိုလိုက်သက်တာလဲလို့မေးကြည့်မလို့အဲ့ဒီလိုလှောင်ပြောပြောလိုက်တာကြောင့်မိဝင်ဝင်တောက်နေတဲ့မျက်ဝင်းနေနဲ့စိုက်ကြည့်လိုက်ပါတယ်အခုရောမြာကြီးမုံကိုတွေ့တော့မလားကျွန်တော်တို့နားမှာရောသူရောက်နေပြီလားပြောလေဗျာကြော်ဆိုးပြောတာများသွားတာကြောင့်မာယာငြိမ်ကြသွားပြီးဘာပြင်ကမျက်ရည်တွေစီးကြလာပြီးတော့မျက်ရည်တွေကိုကြည့်လို့စိတ်မကောင်းဖြစ်သွားပါတယ်ကဲမမယာခမရလေးအတော်ပင်မနေပြီမူရည်စီတဲ့အမှုမှာခမရမပါတဲ့အတွက်ပြန်လို့ရပါပြီဗျာမိစရာလေးတွေရှိရင်တော့စကန်းကိုကျွန်တော်တို့ခေါ်ရပါလိမ့်မယ်လောလောဆယ်တော့နေမြေကျော်ပြီးတော့ခရီးသွားလို့မရသေးပါကဲပြန်လို့ရပါပြီဗျာအရင်နောက်မှာတော့မာယာပြန်သွားပြီးနောက်မှာဒူရဲအုပ်ကျော်ဆိုလေတတိတစ်ခုရသွားပါတယ်ဩမိနေလိုက်တာအခုထွက်ဆိုချက်တွေအတွက်လက်မှတ်ထိုးရအောင်ပါပြန်သွားပြီးထင်မှားရဲ့ကွာဩမမယာခမရမပြန်သေးဘူးလားဝမ်းသာစရာပဲဗျာဒီမှာလက်မှတ်လေးထိုးပေးပါဦးသူမရဲ့ခုံရှိမှာဝန်ထမ်းရင်းနဲ့တယောက်တည်းပြောတယောက်တည်းအလုပ်တွေရှုပ်နေပြီးတော့ဖိုင်တွေကိုလှန်ကားနေလက်မှတ်ထိုးဖို့သူမစီပေးလိုက်ပါတယ်ဒူရဲ့အုပ်ရဲ့ရှိမှာခေါင်းကြီးငုံမီထိုင်းနေတဲ့အမျိုးသမီးကတပြေးပြေးခေါင်းမော်လာပြီးရှင်ကျမကိုတွေ့ချင်လို့ဆိုစကန်းတစ်ခုလုံးကြော်ဆိုးရဲ့အတန်းဖုံသွားခဲ့ပါတယ်မာယာမဟုတ်တဲ့တရေမှမြကြီးမုံမှာအကယ်၍
ရှင်လေကျမတို့လိုတရေမနဲ့ကြုံတွေ့ခဲ့မယ်ဆိုရင်လောကကြီးတွေကအပီးတိုင်ထွက်သွားရမှာပါအဲဒီလိုပြောခဲ့တယ်မာယာရဲ့ပထမဦးဆုံးထွက်ဆိုချက်လေးကိုသူရဲ့အုပ်ကျော်စိုးတယောက်ပြန်လေကြားရအောင်လို့သွားပါတယ်ပြည်သက်တွေခုနဆင်ရရတဲ့ဇလံလေးကတော့စာရေးသူဒေဝတာရှိတာထားတယ်ကောင်းမြတ်တရေဆိုတဲ့ဇလံလေးပဲဖြစ်ပါတယ်ဗျာ ဆက်လက်တင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးမာခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများဒီရေအလားတိုးတက်ကြီးပွားကြပါစေဗျာ